ဆရာတော်ဦးအိန္ဒာစရိယဟာဂံဂောကနေမိန်900ကျော်ဝေးကွာတဲ့ကြောက်ခုတိုးရမှာအဋိဌံကမ္မထံတရားကိုထူးထူးကဲကဲကြည်ကြံရှုမှတ်ပြီးဝေနီယအများကိုလည်းသာသနာလမ်းပေါ်အရောက်ဆွဲတင်ဓမ္မလမ်းလျှောက်တအောင်ဓမ္မတွေသင်ပြပြီးသာသနာပြုခဲ့တာမှုရှမ်းပြည်တောင်ပိုင်းကြရပြည်နဲ့တခွင်မှာဦးအိန္ဒာစရိယဘွဲ့အမည်စားကြောက်ခုတော်ရဆရာတော်လို့ယူသည်လေးစားခဲ့ကြတဲ့သာသနာပြုဆရာတော်တဦးပါကြောက်ခုတော်ရဆရာတော်ဦးအိန္ဒာစရိယကျေးဇူးချောင်ပင်ကြောက်ခုတော်ရကိုစိတ်ဝင်စားเสียဖြစ်လာခဲ့ရပါတယ်ကျွန်တော်တို့နိုင်ငံမှာဂန္ဓာရီလန်းလျှောက်လန်းတရားရှာနေကြသူများအနေနဲ့သူတော်စင်များပျော်ဆန်ရာမဟာမြိုင်တွန်းပုပ္ပါတောင်နဲ့ပသိမ်မြို့နယ်အတွင်းရွှေတွင်းတူလို့ခေါ်တဲ့အလုံးဒီပါလုံကိုသာအသိများကြပါလေ။ကြောက်ခုတော်ရသာသနာအောင်မြေကိုတော့လူသိနည်းလာပါလေ။ဒါပေမဲ့ကြောက်ခုတော်ရသာသနာနေမြေဟာရှေးရခင်ကတည်းကတည်ရှိနေခဲ့တဲ့တဘာဝကြောက်လိုင်းကူတဘာဝရည်ထွက်စမ်းတဲ့ငါးတတဝများနဲ့ထူးတဲ့သာသနာအောင်မြေပါယကန်းစင်တော်ဆရာတော်ဖျားကြီးရဲ့တပည့်တဦးဖြစ်တဲ့အဘချမ်းတီထားခဲ့တဲ့ဇီရီတော်နှစ်စုကြောက်ကူတော်ရမှာတည်ရှိနေတာကိုကြည်ချင်းအားဖြင့်ရှမ်းပြည်တောင်ပိုင်းမှာသာသနာပြုခဲ့တဲ့ယကန်းစင်တော်ဆရာတော်ဖျားကြီးကိုတော်တိုင်ဒီကြောက်ကူတော်ရမှာတရားကျင့်ရာအဋိဋ္ဌံအောင်မြေလည်းဖြစ်နိုင်ပါလေတကယ်တော့မုထီမြင်မာတစ်ပင်များနဲ့မဟာမြိုင်တဲ့နဲ့ရှိုင်းနဲ့ရှမ်းယူမှတိုးတဲ့ကဇော်ကတောင်ရှိမှရှိနေတဲ့ကြောက်ကူတိုးရဟာသွားလာရေးခက်ခဲဝေးလံလို့တတိမထားမိကြပေမဲ့မတိသူကြော်သွားတိသူဖော်စားဆိုတဲ့စကားအတိုင်းတရားလမ်းလျှောက်အတိပေါအောင်ကြိုးစားကြင်ကြံအားထုတ်ကြတဲ့သူတော်စင်ပုဂ္ဂိုလ်ထူးများကတော့သူ့အကြောင်းတရားနဲ့သူကြောက်ကူတိုးရကိုရောက်လာကြရပါတယ်အဲ့ဒီအထက်မှာမိန်ပေါင်း900ကျော်ကွာဝေးတဲ့ခရီးရောနယ်ကနေဦးအိန္ဒာစရိယလို့ဘွဲ့အမည်ရထားတဲ့ယဟန်တပါလေအပါဝင်ပါဦးအိန္ဒာစရိယမထေမြတ်ဟာကြောက်ခုတော်ရမှာထူးထူးကဲကဲတရားကျင့်ကြံအားထုတ်ပြီးအကျင့်ထူးကြောင့်အတိထူးတွေတည်လာပြီးကိုယ်တိုင်လည်းကျင့်ကြံအားထုတ်ဝိနည်းသတ္တဝါအပေါင်းကိုလည်းတရားအတိထူးပြီးတရားလမ်းဖောက်ပြီးတရားလမ်းလျှောက်တတ်အောင်တရားလမ်းမအရောက်ဆွဲခေါ်တင်လာခဲ့တဲ့သာသနာပြုမထေမြတ်တပါးပါသာသနာတော်အတွက်ဒုက္ခခံအပင်မခံဇွဲတင်းတင်းနဲ့သာသနာပြုခဲ့တာမှုရှမ်းပြည်နယ်တောင်ပိုင်းတခွင်းကယားပြည်နယ်တိုင်အောင်ဦးအိန္ဒာစရိယအမည်ပြောက်ပြီးကြောက်ကူတော်ရဆရာတော်ဆိုတဲ့ဘွဲ့အမည်နဲ့ထင်ရှားလာတဲ့တောင်ပေါ်တောင်တန်းတခွင်းမှာသာသနာပြုခဲ့တဲ့သာသနာပြုเสียดอกตะบาวาเตียชามีตุรกันดูอเดฏฐันบารมีพี่บาลูจิยาจันยาดอหิมวาตุรกันတင်သွင်း၍တရားကြည်ရာ
ကြောက်ဘူးစရာတော့ကြွလာတော့မမှုရင်ရမဲတင်ရွှေမြည်တင်ဘာရတိလာရောက်တရားကျင့်ကြံခဲ့ကြောင်းလည်းသိရပါတယ်ရမဲတင်ရွှေမြည်တင်ဘာရတိဟာမကြခင်မှာဒီနေ့တခွင်သာသနာအလင်းပွင့်လင်းအောင်ဖွင့်ပေးမယ်သာသနာပြုစရာတော်တပါးကြွရောက်လာမယ်လို့ကျိုးတင်နမိတ်စကားငွေ့ကြွားသွားခဲ့ပါတယ်ဒါဟာကြောက်ဘူးတော်ရနဲ့ကြောက်ဘူးတော်ရစရာတော်လို့ဘွဲ့အမီးနဲ့ထင်ရှားလာမယ်ဆရာတော်ဥအိန္ဒာသရိယာတို့ရဲ့ထူးခြားမှုတရပါပဲအဲ့ဒါလို့ထူးတဲ့ကြောက်ဘူးတော်ရကိုစိတ်ဝင်စားလို့တွားခြင်းနဲ့ဆိုရင်ရံပြင်းနဲ့တောင်ပိုင်းပင်လုံးနေပြီးတော့ကားလမ်းမှာရှိတဲ့လိမ့်လီကိုတွားရပါမယ်လေလီရွာကနေတံမှန်နဲ့ပေါင်းလုံးချုံအတိုင်းအထက်ကိုဆန်တက်သွားမယ်ဆိုရင်တပြေကုန်းကြည်ရွာအုပ်စုဈေးကုန်းရွာကိုခရီးဆက်ကြရပါအောင်မယ်ဈေးကုန်းရွာကနေတမိုင်ခရီးခြေလင်းဆက်လျှောက်ပါမှဇော်ကတောင်ချီကကြောက်ကူတော်ရကိုရောက်ကြမှာပါကြောက်ကူတော်ရမရောက်ခင်တဘာဝရေထွက်ကနေစီးဆင်းလာတဲ့ရေစီးကြောင်းဟာကြောက်ကူတော်ရအဝင်မှာပဲအဲ့ဒီနေရာကစပြီးတတ်တတ်လွန်နေဖြစ်သွားပါလိမ့်မယ်။တန်းငါမစူးထားနဲ့ကျက်ဥဘဲဥပိုင်တောင်အဲ့ဒီရေစီးချောင်းကနေရှေ့ဆက်ခီးသွားလို့မရတဲ့တာရကတွေလေရှေ့ဘက်မှာများစွာရှိခဲ့ပါလိမ့်။ရှေ့ခီးဆက်မယ်ဆိုရင်ကြောက်ကူတော့ရပရဝုံကြောက်စာတိုင်းကိုတွေ့ကြရမှာပါ။ရှေ့ဆက်ကြမယ်ဆိုရင်တော့ကြောက်ကူဆရာတော်လို့သိကြတဲ့ဆရာတော်ဥအိန္ဒာသရိယတရင်300တရားရှိမှကြင့်ကြံအားထုတ်ခဲ့ရာကြောက်ကူတော်ရကိုရောက်ပါပြီကြောက်ကူတော်ရမှာချီအစင်အဆက်ကလေးကဒုရစေမြတရားအားထုတ်ရာကြောက်လှန်ကူ12ခုရှိပါတယ်တဘာဝကြောက်လှန်ကူတွေပါအဲ့ဒီထူးတဲ့ကြောက်လှန်ကူအတွင်းမှာစမ်းတဲ့ငါးများလည်းရှိကြပါလေဒီငါးများဟာအစာကျွေးသူရှိလို့အစာထွက်စားပြီးရင်ဂူအတွင်းကိုပဲပြန်ဝင်သွားတတ်ကြပါလေအဲ့ဒီငါးပြီကိုတတ်စားကြမယ်ဆိုရင်ဒုက္ခရောက်ကြတယ်တာတကတွေလည်းရှိကြတာမို့အဲ့ဒီစမ်းတဲ့ငါးများကိုဘယ်သူမှအနိုင်မပြုရဲကြပါဘူးကြောက်လှန်ကူတင့်တဲ့နှစ်ကတော့ရေများစီးဆင်းနေပြီးအတွင်းမှာမွေများနဂါးများရှိတယ်လို့အကျင့်ထူးကျင့်လို့အတိထူးသိတဲ့သူတော်စင်များစကားအရာသိရတယ်လို့အဲ့ဒီကြောက်လှန်ကူတင့်နဲ့ကြောက်လှန်ကူနှစ်အတွင်းကိုဆရာတော်ခွင့်ပြုခြင်းမရပဲဘသူမှမဝင်ရဲကြကြောင်းလဲသိရှိရပါလေအလားတူပါပဲကြောက်လှန်ကူတဲကတဘာဝရေထွက်ကထွက်လာတဲ့ရေဟာဆက်နေရသည်မပြတ်စည်းစင့်နေပြီးယောဂဝိဒနာပျောက်ခင်းနေလို့လဲဒေတာကံများစကားအရာသိရှိရပါလေ။အဲ့ဒါလို ထူးပြီးစမ်းနဲ့တွားရီလာရီခက်ခဲတဲ့ကြောက်ကူတော်ရသာသနာနေမြေကိုဆရာတော်ဦးအိန္ဒာသရိယရောက်ရှိလာဖို့ကြောက်ကူတော်ရမှာယခုထက်တန်းအောင်ယဟန်ဝတ်နေတဲ့ဦးစဉ်ဦးညီပုစီကကြားရတဲ့အတိုင်းပါပဲ။ကိုင်မာလို့ရဲ့ဒုက္ခနပတ်ဒီကုန်းတိုင်းမှာဗာဒိတ်တံနေပါ။အော်ရန်ကြီးကြီးတော့56 ခု56ခုနဲ့တပူတွေလာပြီးတော့14ရက်နေ့ခေတ်ကိုဖုန်းတော့ကြောင်းလောက်ခဲ့ပါလေအဲ့ဒီအချိန်က
တဝကူတို့၊ကျောက်ကူတို့လည်းပို့ဖို့ဒီတော့ဦးဇင်းကြီးကဒီသာသူ့ကိုပြောလေ။အဲ့ဒါတကာ၃ရက်၊၄ရက်ဆက်ပြီးတော့အဲ့ဒီကျောက်ကူတို့လည်းပို့ပေးပါလေ။တစ်ဆက်ထဲမှာပဲဆရာတော်ဦးအိမ်သာစရိယကိုအနိကဝိယဝိဆတ်လုတ်ကိုင်းပါမီဖြည့်ပြီးခဲ့ကြတယ်။ဇေကုံရွာသားဦးတန်းဝီ၊တပြေကုံရွာသားဦးလာထင်းနဲ့ဖူကုံရွာသားဦးပန်းခိုင်တို့ရဲ့ကိုယ်တွေ့ကြုံတွေ့ရတဲ့စကားတွေကိုလည်းနားထောင်ကြည့်ကြပါစို့လားကျွန်တော်ဒီကြောက်ကိုတော့ရစီတာကျွန်တော်တို့ဘုန်းကြီးဖိုင်လက်ထက်တွေကသိရကြလို့ဒီသင်ကြန်ဗာဒမီယာလို့ဒီသိကြရပါလေသိကြရတဲ့ကျွန်တော်တို့ဒီမဲတဲ့ရှင်တွေကယသိတပါဒီကြောက်ကူမှာခဏလာပြီးတော့မှသင်သုံးသွားပါတယ်သုံးသွားတဲ့ဒီပြန်ကြွကနာနေပြီးမှကျွန်တော်တို့မိသားစုကိုမိသားစုနဲ့တကွာတကာကမားဒီအားလုံးကိုသူကမိတ်သွားပါတယ်ဒီပြန်ကနာနေပြီးမှအဲ့ဒီကြောက်ကူတို့ရက်ကိုမကြခင်တန်ခါတပါရောက်ရှိလာပါမယ်လို့သူကဒီလိုမိန့်သွားပါတယ်မိန့်သွားပြီးတဲ့နောက်မှာတနည်းတော့အကြာလေးမှာပဲကျွန်တော်တို့ကြောက်ကူတို့ရက်ဆရာတော်ရောက်ရှိလို့ဒါထဲတာကိုကျွန်တော်တို့သိရလို့ကျွန်တော်တို့ရွာကတကာတကာမှဒီနယ်လာအထူးလာပြီးတော့မှဆရာတော်ဖူးတွေ့တဲ့ခါကျတော့ဆရာတော်တရားအထုတ်နေတာကိုကျွန်တော်တို့တွေ့ရှိရပါတယ်ပထမကျွန်တော်တို့ဒီတို့ရက်ကြောက်ကူဆိုတာဒီလိုအကြောင်းကံဖရားလေးလည်းအကြောင်းကံလေးပဲမရှိခဲ့ပါဘူးတို့ရဲ့အကြောင်းလေးဝါချောင်းလေးနဲ့ပဲကျွန်တော်တို့ညီခဲ့ပါတယ်ဆရာတော်တင်တုံးခဲ့ပါတယ်တင်တုံးခဲ့ပြီးနောက်မှာနောက်မှာဒီတိနဲ့ဒီလမ်းမှာဒီကြောက်ကူမှာသာသနာကြီးပွင့်ထွန်းလာကျပြန့်လာပြီးတော့မှဒီအကြောင်းလေးအားဒီလမ်းနေမီးဒီကျွန်တော်ရရှိခဲ့ပါတယ်ရရှိခဲ့ပြီးနောက်မှာဒီလိုချင်းဆရာတော်လည်းပဲသင့်ပြီးသင့်ဟိုချင့်ကြံသွားပြီးဆရာတော်ရဲ့ကျူးစားမှုနဲ့တရားအထုတ်မှုနဲ့ကျွန်တော်တို့ဒီတပည့်ကုန်းအုပ်စုတွေမှာပင်လောင်းမျိုးနဲ့နောင်တရားမျိုးနဲ့တရားပြည်နယ်ကြည့်ကြတော့တာနာပြုသွားခဲ့ပါလေ။ဒါကိုကျွန်တော်တို့အားရဝန္တာဒီကြည့်ရှုပါလေ။ကျွန်တော်တို့ဒီကုန်းကြီးရွာမှာရွာစော်တယောက်ကပုဂ္ဂိုလ်တူဦးတယောက်ကပြောတဲ့အတန်လေးကဘယ်လိုပြောလဲဆိုတော့ကြောက်ကူမှာဆရာတော်အတန်ကတော့တပားရောက်ရှိနေပါလေ။မနေ့ကဆိုလို့ရှိရင်ကျွန်တော်တို့ဒီကုန်းကိုဆွမ်းခံကြွပါလိမ့်မယ်။ဆွန်းလောင်းလို့သူများဆွန်းလောင်းနိုင်ပါတယ်လို့ဒီလိုပြောတာနဲ့ကျွန်တော်လည်းအာဒီဆရာတော်တန်ခါတော့ဟာကြောက်ကူမှာသာသနာပြုမဲ့ဆရာတော်လို့ကျွန်တော်ဒီလိုပဲကြီးမိပါတယ်ဒါကြောင့်မနေ့ကလို့အချိန်ကာလလေးမှာဆရာတော်လည်းဆွမ်းခံကြွလာတဲ့အချိန်မှာကျွန်တော်နောက်ကနေပြီးတော့မှဆရာတော်နောက်ကအသာလူလိုက်လာတဲ့အချိန်ကာလမှာညက်ခင်းပြင်ဟာလာပြင်ကြီးထဲမှာဆရာတော်ကဆရာဆွမ်းကပြီးဂရင်တုံးနေကြတွေ့ရပါတယ်အဲ့ဒီလိုတွေ့တဲ့အချိန်ကာလမှာဆရာတော်ကဒီကွလဟာလာပြင်ကြီးတဲမှာအမှုမရှိအကာမရှိတဲမှာနေတဲ့အချိန်ကာလမှာကျောင်းငယ်လေးပေါ်ကို၆တက်ခါကျတော့ပြည့်နေတကမရှိလို့ရှိရင်ဦးစင်းကြီးမနေအဖူလို့မိန့်တော်မူတာနဲ့ကျွန်တော်ကိုယ်တိုင်ပြန့်ဆောင်ပြီးကျောင်းငယ်လေးကိုပြင်ခဲ့ပါတယ်ကျောင်းငယ်လေးကိုလည်းဆရာတော်ကိုထူခဲ့ပါတယ်အဲ့ဒီခါကျမှဒီကျောင်းငယ်လေးပေါ်မှာတည်င်းတုံးပြီးတော့မှနေရင်းနေရင်းနဲ့နှစ်နှစ်ကျော်၃နှစ်မြောက်တဲ့အခါကျမှကျွန်တော်တို့ဒီပင်လောင်းမျိုးနဲ့တပြင်းကြီးရအုပ်ရအတီးကြီးများကညီပြမဒကာဒကာမများအားလုံးဟိုသာသနာမိခင်ဖောက်ခင်တွေအားလုံးပေါ်ပေါက်လာပြီးသာသနာတော်များကိုလာပြီးတော့မှပြည့်စုံစောင့်ရှောက်ရင်းနဲ့ဆရာတော်ရဲ့မေတ္တာတကူတော်ကြောင့်ကျွန်တော်တို့ကြောက်ခုဟာသာသနာပွင့်လင်းခဲ့ရတယ်လို့ကျွန်တော်ဒီလိုလည်းသိခဲ့ရပါတယ်ကျွန်တော်တို့သိရတဲ့လောက်ဆိုတော့ကျွန်တော်တို့အသက်10နှစ်အရွယ်လောက်ကနေပြီးတော့1329 30လောက်ကပေါ့အဲ့ကျွန်တော်ကတကုန်းနေမြာဖြစ်တဲ့တောင်ကအသာရှမ်းဆိုတဲ့ဒီတီတပါရောက်လာပြီးတော့ဒီနေမျိုးသာသနာပြုစခဲ့ပါတယ်။အဲ့ဒီအဝိဇ္ဇဘုရားနဲ့ပေါ့ဖို့တော်စီကြီးကိုလေ့ကျင့်ပြီးတည်ပြီးတော့မကြကမှာပဲတလလောက်ခဏသာသနာပြုပြီးတော့ပြန်သွားပြီးတော့ဆက်သွားပြတ်သွားပါတယ်။ကျွန်တော်ဒီနေရာကြီးကတော်ကလည်းထူးဒေတာလည်းကျန်းသာတော့အဲ့ဒီအချိန်ကဆိုရင်လည်းကျွန်တော်တို့ကအနေရောက်နေပြီဖြစ်တဲ့အတွက်နောက်ပုဂ္ဂိုလ်တွေကအဆက်အသွယ်မရှိဘဲနဲ့ပြတ်သွားပြီးတော့တိုးဖြစ်လာပါတယ်။မကြကမှာနောက်ညပေါင်း20ကျော်လောက်မှာယတိတပါးရောက်လာပြီးတော့အခု1356ခုနှစ်လောက်မှာဆရာတော်ဒီကြောက်ကူဆရာတော်ရောက်လာပြီးတော့သာသနာပြုပါတယ်ဒီနေရာမှာပဲအမိုးကမရှိတဲ့နေရာမှာပဲတရားတည်တဲ့သူ့ကိုအထူးပြီးတော့နေချာပါတယ်အဲ့အခါမှာကျွန်တော်ဦးလေးကလည်းဆရာတော်နောက်ကနေပြီးတော့ပြုစုပြီးရပြီးတော့လိုက်တဲ့အခါမှာကျွန်တော်လည်းခေါ်ခေါ်ပြီးတော့ပြောပါတယ်သူကဒီဆရာတော်ကိုစိတ်ကဖို့ပုံပွဲဖို့ဆရာတော်ရဲ့တရားကိုလိုက်နာဖို့ဒါကျွန်တော်ကရုပ်တည်းကြီးကျွန်တော်မယုံပါဘူးဒီလိုအပြောတရားများတယ်ပြီးတော့မိသေးကြောင့်၎င်းလင်းသေးကြောင့်၎င်းတာကြီးသမီးကြောင့်၎င်းဟိုသ
အဒီအမျိုးမျိုးကြောင့်ထွက်ပြီးတော့ရှောင်းတိန်လာတဲ့ဆရာတော်လားဆိုပြီးတော့ကျွန်တော်တို့ကမစိကပါဘူးပြည့်ပြည့်ကြီးမနာကမှာဘူးဖြည်းဖြည်းလေးလေးလာပြီးမှဆရာတော်ကိုစိကမယ်ဆိုပြီးတော့ဒီလိုအောက်မိပြီးတော့ဒါဆရာတော်ကိုစိကတဲ့အခါမှာဒီလိုလေးလာကျင့်ကြံတာတွေလေးလာပြီးတော့တုံ့တက်ကြည့်တဲ့အခါမှာဆရာတော်ကတရားစစ်တရားမှဖြစ်ပြီးတော့ဒီသူ့အမှာဒုက္ခမရောက်စေပဲတတ္တဝဝိညာဉ်ကိုမြေတားထားပြီးတော့ကျင့်ကြံကြုပ်ကိုအားထုတ်ပြီးတော့ဒုတင်၁၂ပါးကိုလည်းဟိုနေညမပြအမြဲကျင့်ကြံကြုပ်ကိုအားထုတ်ပြီးတော့ဒီနာယောနိတဝက်ကရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပဲတရားကြီးအေးတိုက်ကြည့်ပြီးတော့ဒီအမြင်တွေကျွယ်ဖို့ကျွယ်ဝလာအောင်အကုသိုလ်တွေနည်းအောင်ဒီလိုတွေဆရာတော်ဟာတရားတွေရှင်းပြပြီးတော့ကျင့်ကြံကြုပ်ကိုအထောက်ခံတာဖြစ်ပါတယ်ကျွန်တော်တို့ဉာဏ်ဉာဏ်လည်းဒီဆရာတော်ကြောင့်သာသနာပွင့်လင်းပြီးတော့တတဝါတွေအများကြီးကျွတ်တန်းလို့ကျွတ်တန်းဝန်ကုန်ရလို့ကျွန်တော်တို့ကယူဆပြီးတော့ကွမ်းပြောင်းမှတာရှိပါတယ်ဆရာတော်ဦးအိမ်သာစရိယဟာပေါင်းလုံးဒေသအောက်ပိုင်းတပြည်ကုန်းအုပ်စုရွာကြီးကြီးရွာနီးကမ်းဤမှာရက်ပေါင်း90အဋိဌံကျင့်ကြံအားထုတ်ပြီးကြောက်ကူတော်ရမှာအဋိဌံကျင့်ကြံမှုတွေဈေးကုန်းဆရာတော်ထံကိုရောက်လာပြီးခွင့်တောင်းပါလေအဲ့ဒီအချိန်မှာဈေးကုန်းဆရာတော်ထံမှာဥညီဘုရောက်ရှိနေတဲ့အတွက်ဥညီဘုဟာသူဖြစ်သူကုလားထေကိုခေါ်ပြီးဈေးကုန်းဆရာတော်တောင်းဝန်ပေးချက်အရဆရာတော်ဦးအိမ်သာစရိယကိုကြောက်ကူသူပင့်ဆောင်ပေးရခြင်းဖြစ်ပါလေအဲ့ဒီအချင်းကာလကကြောက်ဘူးတိုးရဟာအဆောက်ဦးမရှိချင်ပေါ်မှဲ့ကြိုက်မြော့တွင်ကျွတ်ကပ်အဘချံတေခဲ့တဲ့ဆိုတဲ့ဇီဒီနှစ်စုဟာလဲထုံးတင်ကမပြီးမပြင်းကွက်တိကွက်ကြားစီးပင်နေမျိုးစုတစ်ပင်မျိုးစုဝါမျိုးစုနှက်ကလည်းမျိုးစုတတ္တဝါတွေကလည်းမျိုးစုတောက်တဲ့မွေဖားမြောက်ချဝက်စိတ်ကင်းတန်းနေများနဲ့တော့ကောင်းနေနေချင်းစပွဲမရှိตาယာမှုဆိုတော့ရှာလို့မရအတလူနေရာမျိုးကိုမိုင်ပေါင်း900ကျော်กว่าဝေးတဲ့ရောနေကနေဇာတော်ဦးအိမ်သာစရိယရောက်ရှိလာတဲ့ရက်ကတော့1356ခုနှစ်တပူတွင်လာပြီကျော်12ရက်နေဖြစ်ပါတယ်ကြောက်ခုတော်ရဟူယဟန်ဓမ္မရောက်လာတဲ့ဆိုတဲ့တည်င်းစကားဟာတောတဘာဝထုံးစံအတိုင်းတယောက်ကနေတယောက်ယွာစင်အနှံ့ပြန့်သွားပါတယ်ဆရာတော်ရဲ့အကျင့်သီလကိုလေ့လာအကဲခတ်ရန်ရောက်လာကြသူတွေဆရာတော်ကိုကြည်ညိုလို့ရောက်လာကြသူတွေဆရာတော်ကိုလေးစားလို့ရောက်လာကြသူတွေအဲတချို့ကလည်းဒီဆရာတော်ဘာတွေထူးတာလဲဒီဆရာတော်ဘာအကြောင်းကြောင့်ရောက်လာတာလဲရာဇဝတ်နဲ့တိမ်ဆောင်လာတာလားစသည်ဖြင့်အတွင်းအမျိုးမျိုးတန်လျာစိတ်အသီးသီးနဲ့စူးစမ်းလိုသူတွေလည်းဆရာတော်ထံကိုရောက်လာခဲ့ကြပါတယ်လောက်ဆောင်နဲ့ကျင့်ကြံတဲ့အထုတဲ့နေရာမှာဒီလိုကြီးအနေနဲ့အကဲခတ်ပြီးတော့အာလုံးတကြီးဆောင်ကြည့်ပြီးတော့ဒါတကယ်အစ်မန်နေရှိပြီးတော့အဲရသူ့ကိုကြည်လူအာလုံးကဓမ္မကြီးရဲ့ကြည်လူကြပါလေဦးကျင်းအနေနဲ့ကလည်းအကုန်လုံးဒါတန်ခါအစ်မန်ဖြစ်တဲ့အတူရောမဟုတ်ဘူးစိတ်ထားစိတ်မြေစိတ်ထားလည်းမှန်ကန်တဲ့အကြောင်းကိုအကျားနေပြီးမှကစင်ပေါ်ကြပြီးမှကျွန်တော်လည်းအဲစီယုံကစီစီနဲ့စီစီကတော့ခုဖြစ်လာပါတယ်။တပြည်ကုန်းကြီးရွာအုပ်စုနဲ့ထိမ်မင်းကြီးရွာအုပ်စုကကြီးရွာသူရွာသားတွေဟာကြောက်ကူတော်ရစီကိုအာယုံပြုလာခဲ့ကြပါပြီ။ဇီကုန်းရွာကကုတန်းဝင်ရတော့ရွှေမြင့်တင်ဘာရည်တဲ့မိင္ကတဲ့ဇကားကိုအမှတ်မဲ့မထားတော့ဘဲသာသနာပြုမဲ့ဆရာတော်လို့အထွေးဝင်ပြီးဥညီဘူးနဲ့အတူဝိုင်းဝန်းကူညီဆရာတော်အနာကနေဝေယဝစ္စာတွေဆောင်ရွက်ပေးခဲ့ပါတယ်။အလားတူပဲဖိုကုန်းရွာမှဥပန်းခိုင်၊ကံလရွာမှကိုကျော်စုလေပြင်းကြီးမှဥပုတို့လည်းကြောက်ကူတော်ရအောင်ရောက်လာခဲ့ပါပြီ။တရက်ကနေတရက်တစ်ပတ်ကနေတစ်ပတ်အချိန်ကာလကြာလာသည်နှင့်အမျှဆရာတော်ရဲ့အကျင့်သီလကိုနားလည်လာကြပါပြီ။แต่แม่นที่ยามแม่นที่ยา
အမှန်တရားအတွက်တရားအမှန်လာရှာတဲ့မြင့်မြတ်တဲ့ယဟန်မှာသိလာကြပါပြီ။ဩဟိုးတချိန်လုံးကကြောက်ဘူးတော့ရကြီးငှက်တန်များမြောက်တန်များနဲ့လူတန်တိတ်ဆိတ်လူနေမချိကြောက်ဆောင်ကြောက်သားကြောက်ကူသာရှိတဲ့ကြောက်ဘူးတော့ရယခုတော့လူတန်များကြားရပြီ။ကြောက်ဆောင်ကြောက်တော်မူမှာတရားကျင့်ကြံအားထုတ်တဲ့အရှင်အိန္ဒာစရိယအတွက်အနိမ့်လေးကပ္ပိယတွေစဉ်းစားကြရပြီ။တရားအမှန်အားထုတ်ကျင့်ကြံရင်လောကအတွက်အမှန်တရားကိုရှာဖွေနေတဲ့တရားရှင်ဆရာတော်ဦးအိန္ဒာစရိယကကြောင်းဆောက်လို့ရန်စီစဉ်ကြပါပြီ။ဆရာတော်ထံလည်းခွင့်ပြုချက်တောင်းကြပါပြီ။ဆရာတော်ခွင့်ပြုတဲ့အခါမှာတောရရဝါမြဝခုတ်ကြဝါကြောင်လေးတီဆောက်ကြီးကြီးမားမားလည်းမဟုတ်အတောင်60ဝန်းကျင်ရှိတဲ့ဝါကြောင်ဒီဝါကြောင်လေးမှာဆရာတော်တပါးတည်းတည်င်းတုံးပါပြီ။ဆရာတော်ဟာဈေးကုန်း၊တပြေကုန်း၊ကံလှယူအားစီများကိုဒူတင်အကျင့်အရာနေ့စဉ်ဆုံးခံကြွပါလေ။ဒူတင်ဆောင်ယဟန်ဖြစ်တဲ့အတွက်အိမ်တိုင်းစီဆုံးခံခြင်းမဟုတ်ဘဲသတ်မှတ်ထားတဲ့နေရာမှာသာဆုံးခံခြင်းဖြစ်ပါလေ။အဲဒီအတွက်ဈေးကုန်း၊တပြေကုန်း၊ကံလှယူအားများမှဆုံးလောင်းလူသူများဟာဆရာတော်ကြွလာမယ့်နေရာကိုစောင့်ပြီးส่งน้องดูจ่ายมาดิเตียถ่ายดูเนี่ยดิอกเราปะตะพี่มาส่งขันโบอสิธิฤกงจีวาโหอสิขันนี้มาเออมันจะส่งขันลาเฉยมาแล้วอเจี๊ยกูได้ก็จูว่าบาดเนี่ยมาตึกมาตึกมาแล้วอเจี๊ยกูตะมาตึกเนี่ยมาก็จูอดีตปูๆก็ส่งขันอีแต่อารมณ์จิตตรงนั้นต้องมายรณาငါဗျာတိလမဟာမြမတလားကဘာတာတို့တရာအာနဲ့ဆောင်းတာမှာစัจ java လားခိုင်တတော်ရိတ်စောညောင်းအောင်ရဟောပါမြစ်တာပဲရောင်ပြဟမနတ်လူအောင်စုတာတို့ခေါ်စရာအောင်စုတာရုခေါ်စီယာဒီတိရောက်လာတဲ့အချိန်ကာလတော့ဒီတိလေးနဲ့ကျွန်တော်ဖြစ်ရှိထားတဲ့ဒီကူလေးတွေကိုအမတ်၁အမတ်၂အမတ်၃ကဆက်အမတ်ဆက်နှစ်အထိကျွန်တော်ကိုယ်တိုင်လက်ပြီးဖြည့်ရှိထားတဲ့ခါကျတော့ဆရာတော်ဒီအမတ်၁အမတ်၂အမတ်၃အမတ်၄အမတ်၅အမတ်ဆက်နှစ်အထိကိုဟိုနေ့စဉ်မပြတ်ဘုဒ္ဓဂူလည်း55ရက်59ရက်52ရက်ဒီလိုသရဏအားကျင့်ကြံပွားများအားထုတ်ခဲ့တော့ကျွန်တော်ကိုယ်တိုင်လည်းဝိရဝုစပြည့်စုဆောင်ရွက်ခဲ့ပြီးခဲ့ရဘူးပါတယ်သူတို့စင်များအဆက်ဆက်ကကြင်ကြံအားထုတ်ခဲ့တဲ့တဘာဝလှိုင်းကူ12ခုမှာအဋိဌာန်လံအကျင့်စခန်းကိုပြင်းပြင်းထန်ထန်ကြင်ကြံအားထုတ်ခဲ့ပြီးအဋိဌာန်တွေအစဉ်စဉ်အဋိဌာန်မပြတ်သစ္စာမပြတ်ပြီးမြောက်အောင်မြင်တော်မူခဲ့ပါလေ။ဆရာတော်အဲ့ဒါလိုကြင်ကြံနိုင်အောင်လဲအနည်းငယ်ဝိနည်းရအများကပါရမီဖြည့်ဆည်းပေးခဲ့ကြပါလေ။အဲ့ဒါလိုတရားတော်လားအတိုင်းကမ္မထမ်းတရားကိုကျင့်ကြံအားထုတ်မှုသီလတမာတိပြည့်စုံမှုတွေကြောင့်စိတ်ကကူဝဲကြတဲ့တကားတကမ္မတွေဟာအရောက်လာဖူးကြတရားနာတရားကျင့်ကြံကြသလိုဆရာတော်ထံမှာဒုံလပတ်ယဟန်များဝိတူကဝဲသာသနာ့နွယ်ဝင်သီလရှင်ဝိတူကဝဲယောဂီဝိတူကဝဲဟောတူးလာကြတဲ့သာသနာ့နွယ်ဝင်ဒီဓမ္မဟဝေရက္ခတိဓမ္မစာရင်းဆိုတဲ့တရားတော်လားအတိုင်းတရားကိုစောင့်နေသူတရားတော်ကပြန်လည်စောင့်ရှောက်ပါတယ်တရားအမှန်ကိုကြင်ကြံအားထုတ်လျက်ရှိတဲ့ဆရာတော်အတွက်ကြည်ညိုကြတဲ့တကားတကားမှပြီးမနေသာတော့ပဲဆရာတော်သာသနာတော်အတွက်ပါရမီဖြည့်ကြပါပြီဆရာတော်ဟာရောက်လာသည်မတကားတကားမှတွေကိုတရားလမ်းပေါ်ဆွဲခေါ်တဲ့ဆရာတော်ပါအဆောင်ပေးခြင်း
ရရရားခြေချင်းလောကီစီးပွားရေးကိစ္စတွေကိုဆရာတော်ဆောင်ရွက်ပေးခြင်းမရှိပါဘူးဝိပဿနာကမ္မထံတရားပွားများအားထုတ်ရန်သာဆရာတော်မိန့်တော်မူပါတယ်ကြောက်ခုတော်ရမှာဆရာတော်နဲ့အတူဆရာတော်သွန်သင်မှုအတိုင်းဝိပဿနာကမ္မထံတရားပွားများခွင့်ရကြကုန်ပါပြီဓမ္မလမ်းရောက်ဓမ္မလမ်းလျှောက်သူတွေဖြစ်ကြကုန်ပါပြီဆရာတော်ဥအိမ်တာစရိယဟာကိုယ်တိုင်လဲဇွဲတန်တန်ဝရိယပြင်းပြင်းဇွဲတင်းတင်းနဲ့အကျင့်တန်တန်ကျင့်တယ်လို့သူထံရောက်လာကြတဲ့တကားတကားမများကိုလည်းတရားကျင့်ကြံအားထုတ်စီပါလေဆရာတော်ဟောတဲ့တရားသဘောကရှုပ်ထွေးမှုမရှိပါဘူးတရားသဘောကရှင်းပါလေရောက်လာတဲ့တကားတကားမများဟာလည်းဆရာတော်အမိန့်ကြားမှုအတိုင်းခန္ဓာကိုရှုကြပါလေတိတ်ခွေစာအုပ်ရိတ်တာမဟုတ်ခန္ဓာထဲမှာဟုတ်လက္ခဏာ၄ပါးကိုမိမိခန္ဓာကပြသည်ခန္ဓာသည်ဆရာစီနေဆာမဟုတ်အနေဆာကိုပြသည်ဒုက္ခမဟုတ်ဒုက္ခကိုပြသည်အတ္တမဟုတ်အနတ္တကိုပြသည်သူဘမဟုတ်အတုဘကိုပြသည်လက္ခဏာတင်၍ခန္ဓာကိုကတ်ရှုစိုက်ရှုခွာရှု၏မယဆရာတော်မိန့်ကြားမှုတိုင်းခန္ဓာကိုရှုကြသည်ဩကြာတော့ကြောက်ကူနီကြောက်ကူမူဟုပြောသူကပြောလာကြသည်ဒီစကားများကိုဆရာတော်တတိထားမိုံရပါလေအယူအဆွဲတွေနဲ့ဂိုင်းကဏဖြစ်သွားမဲ့အရေးကြောင့်ဆရာတော်မိန့်ကြားမှုကတော့ကြောက်ကူနီကြောက်ကူမူကြောက်ကူဆရာတော်ဆိုတာမရှိကြောက်ကူဂိုင်းလည်းမရှိရှိသည်ကဗုဒ္ဓပฏิပတ်တိဝိပဿနာတေရတဒုတင်စရဏအတ္တဝခွာဒိဋ္ဌိဖြုတ်နေတဲ့ကြောက်ကူတော်ရမှာကြောက်ကူအဆွဲနဲ့အတ္တမြတ်မကြံစီလိုတဲ့ဆရာတော်ရဲ့စကား။သမုဒိယတိစ္ဆာမေကတိစ္ဆာပေတိုင်းပေတဲ့ညီရောတိစ္ဆာဆိုက်သွားတယ်တဲ့အဲ့ဒါဘယ်မှာတရားအထုအထုဒီဒုက္ခဝရဏတွေပဲပေါ်တယ်ဆိုတာဒါအကုန်ဆုံးတရားတွေ့နည်းပဲအဲ့ဒါဆစ်လေးပြီးမှအနတ္တဆိုက်အောင်ပရမတ္တဆိုက်အောင်ကုံစင်အောင်ကုံစင်အောင်ဆုံးအောင်ဆုံးအောင်မုံအောင်ဆစ်လေးပွားများအထုညီရောတိစ္ဆာရတဲ့အလိုရေးထွက်တော့ရတဝကြောက်ကူဝိပဿနာပွားရန်မြေမှန်ရေမှန်နေရာမှန်ဝိပဿနာပွားရန်တရားအချင်းမရွေးရအရိယာပုတ်မရွေးရဆရာမရွေးရပေါ်စေယုံနံပြစ်စုပန်တဲ့တဲ့လက္ခဏာတင်၍ကျိန်ဖန်များစွာလူပြင်းလုံးလတခဏမဖြစ်စေရတရားအကျင့်ကြံအားထုတ်ကြတဲ့ယောဂီများအပေါ်မှာဆရာတော်ရဲ့မိန့်မှားကြားဆုံးမဩဝါဒပါအလားတူပါပဲတော်တဲ့တောင်နဲ့မြို့နဲ့မနီးဈေးလည်းမရှိတဲ့ဒီတော့ဒီတောင်ထဲမှာရှိနေတဲ့တောကထွက်တဲ့တသီးဝလံဟင်းသီးဟင်းဝဲများနဲ့သာတားတက်လွတ်စားရတဲ့နေရာဖြစ်တာမှုတရားကောင်းကောင်းအားထုတ်ခြင်းကြောက်ကူကြွားအစာကောင်းကောင်းစားခြင်းတခြားနေရာကြွားတရားကိုယ်သာကြည့်တဲ့ဆရာတော်ရဲ့ပြတ်သားတဲ့စကားကြောင့်ကြောက်ကူတော့ရရောက်လာချတူမှန်သမျှတသွေးတသားဒီအဆင့်တန်းခွဲခြားမှုမရှိတရားကိုယ်သာပွားများရင်ကုသိုလ်တွေတူးစီတဲ့တော်ရတခုပါတရားရှာမိသူတို့ကောင်တို့အတိတ်ထံပါရမီဖြည့်ပါလို့ကြည်ရာကြည်ရာတို့ဟိမဝါသူတို့ကောင်များဆင်းရဲပါရမီဖြည့်တဲ့သာသနာအောင်မြေချက်ချခုနဝါတိဆရာတို့တပါးစားလိုက်မယ်ကွဲ့တပြေကုန်းအုပ်စုဆန်အိတ်လိုက်မယ်ကွဲ့ပက်လက်လံစုလိုက်မယ်ကွဲ့ပက်ဆန်ပြောလိုက်မယ်ကွဲ့သူများအတင်းဤသို့မတင်သာသနာအစဝီနီးကဝီနီးတီမှသာသနာတီမီဝီနီးတင်အဘိဓမ္မာတင်ယဟန်ဟူကနှစ်ဒူရပတ္တတာ
ကြောက်ကူတော်ရရောက်လာကြတဲ့ဗုဒ္ဓအမွေခံဖျားသားတော်အမိတ္တသာသနာဝန်ထမ်းယဟန်မြန်အားယဟန်ဝိနီးတင်ဤနေတတ်ထိုင်တတ်ကြစေရန်ယဟန်မြန်အားဆရာတော်သတိပေးတဲ့စကားများကလည်းသာသနာတော်တန်ရှင်းတည်တံ့ရေးအတွက်သာသနာအကျိုးပြုတဲ့ဩဝါဒများပါအလားတူပါပဲသူများလှူတဲ့ကြောင်းမာနေသူများလှူတဲ့စွန့်ဦးဖုံသူများလှူတဲ့သင်္ကန်းကိုဝတ်ယုံသူများလှူတဲ့ဈေးကိုစားကိုတရားကိုအားထုတ်စိတ်ကူးမှမကြစေနဲ့မိမိအားကိုယ်ဝယ်စည်းကပ်ကြ၍လှူဒန်းလာကြသမျှဆွဲလန်းတွေတာပြီးစိတ်ကူးမှမကြစေရန်ကြောက်ကူတော်ရမှာတရင်သုံးနေတဲ့ယဟန်တန်ခါများကိုတတိပီးတဲ့ဆရာတော်ရဲ့ဩဝါဒစကားပါအလားတူဆရာတော်ဟာတနတ်ဆုံးကူတာဖုံးပေးသောအကျင့်ဆုံးခံကြွသောအကျင့်တက်ခွက်စားအကျင့်အင်းရွာမကျော်တတ်မှတ်နေရာ၌သာဆုံးခံသောအကျင့်ပူရှံလာသည်မြတ်လက်ကူပေသောအကျင့်အလူစုကိုပေသောအကျင့်တောရကြောင်းဆောက်တည်သောအကျင့်တစ်ပင်အောင်၌ကျင့်သောအကျင့်လွင်တီးခေါင်၌ကျင့်သောအကျင့်သုံးထည်သောသင်္ကန်းကိုသာဆောင်သောအကျင့်ညီမှရသောသင်္ကန်းကိုသာယူဆောင်သောအကျင့်ထိုင်သောအကျင့်နှင့်တုတ်တန်အကျင့်ဆိုတဲ့ဒူးတင်ဆက်သုံးပါးကိုလည်းအတိတ်တန်သစ္စာမပြည့်ကြင့်ကြံအားထုတ်ဆောင်တော်မူတဲ့ဒူတင်ဆောင်ယဟန်မြတ်တပါးပါအဲ့ဒါလိုဒူတင်ဆောင်ယဟန်မြတ်တပါးမှတိလာကြတဲ့အခါမှာကြောက်ကူတော်ရအတွက်သာသနာတော်ဖွံ့ဖြိုးတိုးတက်မှုအတွက်နဲ့ဆရာတော်ပါရမီကိုဖြည့်ဆည်းကြရပါဘူးသဘာဝကဝင်ဖူးရှင်ရေကြသာသနာရောင်ဝါလေးအမောင်ခွေးလေးဆောင်ပါဒိတ်ကောင်းနမိတ်ကောင်းဟိတ်ကြောင်းသင်စွာကျန်ငါနိုင်သကဝါပိုင်ကဘာအားဖြစ်ခြင်းရှာပွေကမြစ်တာမြေကဝါတွင်ပါရမီအလေးဆောင်ချေပြည့်စည်ရာတရားအမှန်ကိုကျင့်သောဇေယတော်ဟာအလှခံစရာမလိုလှူမဲ့တကားတကားမှများဘူးလေစောင့်မျှော်စရာမရှိတရားတော်ကပြန်လဲစောင့်ရှောက်ပါပြီပထမဦးစွာဇေကုန်းရွာသူရွာသားများကဝါကြောင်လီစောက်လို့လှူဒန်းရမှအရရအနေနဲ့မှတကားတကားမှများရောက်လာကြပါပြီမနေတာကြတော့ပါဘူးစိတ်ဓာဝိတုဒ္ဓိကျောင်းမဂ္ဂင်ဓမ္မယုံစွန်စားကျောင်းရေသိမ့်ဂုံသိမ့်အတန်ချက်ဆက်ဝေလူဝံဝိမု ക്തി စဉ္ညာကြောင်းပေါ်ပေါက်လာခဲ့ကြပါပြီ249တန်ရင်မှုနဲ့မြို့နယ်အေးချမ်းတာယာကြီးဖုံမျိုးကြီးကောင်းစီမြို့နယ်မှုများဦးအောင်လွင်ဒေါ်ရေကြီးမိသားစုဒုတိယဘူမှုကြီးဦးဆန်းယူနဲ့ဒေါ်ဦးမန်အောင်လှူဒန်းမှုပင်လောင်းမှစိုင်းတင်ဝင်းဒေါ်နန်းခင်မြင့်မိသားစုဈေးကုန်းမှဦးညီဘူးဒေါ်ခင်ဆန်းဤမိသားစုကျောင်းရွာမှဦးအောင်လှတော်တန်းရင်ဥမောင်လွှာဒေါ်လုံးမိသားစုနောင်တရားမှဥခွန်ဆန်းဦးနဲ့မိသားစုတို့ကလှူဒန်းမှုအသီးသီးနဲ့လှူဒန်းလာကြပါပြီ။သာသနာပြုကြပါပြီ။သာသနိကအဆောက်အဦများအစုံအလင်နဲ့ကြောက်ကူဟာသာရလာပါပြီ။အဲဒီနောက်မှာဥထွမြင့်ဦးစီးပြီးဥကျော်ထိန်းနဲ့ဈေးကုန်းရွာသူရွာသားများကလျှက်ဆက်မိရရှိအောင်ဆောင်ရွက်ကြသလိုဥခွန်ဆန်းဦးနဲ့နောင်တရားယောဂီများဇေကုံကံလှတပြေကုံမှယောဂီများဟာလျှက်ဆက်မိရရှိအောင်ဆောင်ရွက်ကြရပါပြီ။ကြောက်ကူတော့ရရည်မီမပူရတော့ပါဘူဒါလိုပါပဲအဘချံတည်ခဲ့တဲ့ထုံးဖြူဖွေးဝေးဇေဒီတော်နှစ်ဆူကိုလည်းပင်လောင်းမှ
ဥတင်ဝင်းဒေါခင်မြင့်တို့ကအောင်ဝိဇ္ဇာစီရီတော်မြတ်ကို၎င်းဥခန့်ထွန်းဒေါခင်ဝင်းမိသားစုတို့ကကောင်းမှုတော်စီရီတော်မြတ်ကို၎င်းရွှေတင်ငန်းကတ်လူရွှေထီးတော်များနဲ့စီရီများရွှေရောင်ဝင်းခဲ့ပါပြီ။ဒါတွေမကသေးပါဘူးတရာထက်တန်နဲ့ပင်လုံးကဦးတင်ဝင်းဒေါခင်မြင့်တို့ကပဲကြောက်ကူတော်ရမှာအောင်တော်မူဗုဒ္ဓရုပ်ပွားတော်မြတ်ကိုဆရာတော်ဩဝါဒခံယူပြီးတောင်ကြီးမြို့ဗဘူးဆရာဦးဝင်းမောင်နဲ့ညီအကူများအမှုပညာပူဇော်မှုနဲ့ကြောက်ကူတော်ရကိုခက်ခဲစွာပင့်ဆောင်လာတာကြောင့်ကြောက်ကူတော်ရမှာအောင်တော်မူမြတ်စွာဘုရားရုပ်ပွားတော်မြတ်ကြီးနဲ့အောင်တတ်တွေကိန်းအောင်တတ်တွေရခဲ့ပါပြီကြာဝလာတိုက်တောင်းရိတ်စောညောင်းအောင်ပေါ်မှာမြစ်တာပြောင်ပြဟပ်ပနတ်လူအောင်စုသာရုခေါ်လျာနတ်လူအောင်စုသာရုခေါ်လျာတလားကောင်းလေးလို့ပေါ့နော်တလားကောင်းလေးလို့ကိုဒီကရင်လူမျိုးကတောင်းရွာကကရင်လူမျိုးကိုကရင်ပင်တပင်ထဲကနေပြီးတော့ဒီကောင်းတလားကြီးကိုတုတ်ခိုင်းလိုက်တာကရင်ပင်တပင်ထဲကိုနော်အဲလုတ်ပြီးတဲ့ခါကျတော့ဒီကတောင်းကရွာသားတွေကိုကံလားကိုတည့်ခိုင်းတာပေါ့နော်ကံလားရွာကနေတဆင်းကံရကံလားရွာရတဲ့ခါကျတော့ကလစီဆိုတဲ့ရွာပေါ့ဒီရွာကြီးသုံးရွာကအကုန်လုံးကရင်လူမျိုးတွေချက်ပဲကရင်မျိုးသားတွေချက်ပေါ့နော်လူမျိုးတွေချက်အဲကလစီရနေမှာဒီကြောက်ကူကိုရောက်လာတာအဲကြောက်ကူရောက်လာပြီးတော့ဆရာတော်ဝါပင်သုံးလားကိုဒီဗလာခေါင်းထဲမှာအတုပကမထားရှုပါတယ်သုံးလားလုံးပေါ့နော်တည့်ရမပြတ်ဘူးဆရာတော်ဒီထဲမှာအတုပကမထားကိုရှုခဲ့တာပေါ့နော်ခန္ဓာကိုချစ်ခင်စုံမဲ့ဆွဲလန်းတွေ့တာရမှာတန်လျာတစ်ချောင်းမျိုးနေကြပြီးတန်လျာဝဲဩကမှာတန်လျာနှစ်မောင်ကြောက်တဲ့ဆရာတော်ဟာခန္ဓာကိုကြောက်ရမခင်မခင်၍မုံမုံရပါချုပ်စီလို့တဲ့တရားအသိတွေကြောင့်တုဘလို့ထင်နေတဲ့အတုဘကိုပြုတ်စီရန်အတုဘကမ္မထံတရားပွားများရန်အတွက်အခေါင်းတွင်းဝင်ပြီးကိုကိုကိုအတုဘရှုတဲ့ဆရာတော်တပါးပါဒါကြောင့်လဲခန္ဓာကိုအတုဘလို့တရားအမှန်သိနေတဲ့ဆရာတော်ဟာရောမှကြံရစ်ခဲ့တဲ့ခမည်းတော်ကြီးစုံသွားကြောင်းတရင်ကြားသိရတဲ့အခါမှာလဲတုံ့လှုပ်မှုမရှိတော့ပါဘူးအိုသူမြင်လဲသူလိုပဲငါလဲအိုရမည်နာသူမြင်လဲသူလိုပဲငါလဲနာရမည်တည်သူမြင်လဲသူလိုပဲငါလဲတည်ရမည်ဆိုတဲ့ဩဝါဒစကားအတိုင်းခမည်းတော်ကဲ့သို့ပင်ငါလဲတည်ရမည်ဟုဆရာတော်တန်ဝေကယူနေဦးမှာပါခမည်းတော်နာဤအကြောင်းပြပြီးနှစ်ရှိကွဲကွာခဲ့တဲ့ယောနေကိုကြောက်ခုယောဂီများနဲ့ဆရာတော်ပြန်ကြွခဲ့ပါလေတရားတွေလဲဟောတရားတွေလဲပြခဲ့ပါလေလို့မချုပ်တယ်လေပင်ဝရဏငါတို့ချုပ်တော်မှာချုပ်တယ်ချုပ်တယ်ဆိုရင်တကယ်ချုပ်သွားတယ်တဲ့အဲ့ဒီမှာပဲအဆွေအလန်းမထပါနည်းတဲ့ပေါ်ဆင်းယုံနဲ့ပစ္စုပန်တဲ့တဲ့လက္ခဏာတင်းမှာတဲ့ဒုက္ခဒုက္ခဒုက္ခဘုပဲတီတီတီဒီဒုက္ခဟာဒုက္ခပြီးရင်အနတ္တကိုပြလည်းမယ်တခြားနေရာမှာချုပ်တကယ်တော့လေပင်မှာလည်းချုပ်သွားလည်းမယ်ဤသို့စိလေပွားများအားထုတ်ဝရဏချုပ်တက္ကရာပြုတ်မစ်ဖို့မဝေးတဲ့အလိုဒီတော့မှယောနေသူယောနေသားများဩငါတို့ယောနေကဥအိန္ဒာစရိယဟာရှမ်းပြည်နယ်တခွင်မှာသာသနာပြုနေတဲ့ကြောက်ကူတော်ရဆရာတော်ဖြစ်နေပြီပဲဆိုတဲ့အသိဝင်ရရပြီးယောနေရှမ်းပြည်နယ်ဆက်သွယ်မှုတွေရှိလာခဲ့ရပါတယ်ဆရာတော်ညီမအထိစာရကိုတိုင်းကြောက်ကူတော်ရရောက်လာပြီးဆရာတော်အပမှာပါရမီဖြည့်ခဲ့ပါပြီ ဆရာတော်ဟာဝါရင်းကာလမှာသာသတင်း300အရက်မှာဝါဆိုသတင်း300ရင်ရောက်လာသည်မြခொနည်းရဲ့သတ္တမီအပေါင်းအားတရားဓမ္မများဟောကြားတရားပြသဓမ္မဂုဏ်ကြီးတရားအကျိုးကိုကိုယ်တိုင်ခံစားနားလည်နိုင်ကြစေဖို့တရားရှုမှတ်တရားထိုင်စီပါ၏ဘုရားမြတ်စွာဘဂဝါဟောကြားခဲ့ပါသည်
ဒီတိထဘိက္ခူဓမ္မံစရထဘိက္ခူဝေစာရိကံဗဟုစနဟိတယယဟန္တုလူမြားစွာအကျူတရားပွားများအောင်ခရီးထွက်ကြလို့ဘုရားရှင်ဟောတော်မူခဲ့တဲ့မိမ္မာစကားအတိုင်းဆရာတော်ဟာဝါလာကင်းလို့တရင်ကြွထားနဲ့တရွာမှတရွာတမြို့မှတမြို့ဒေသစာရေးကြွတော်မူပြီးဓမ္မခရီးထွက်ခါဓမ္မဂုံကြီးနဲ့ဓမ္မအလင်းတွေပြန့်လင်းစေပါလေ ညွှန်စဉ်အနှံ့မြို့စဉ်ကြွကတောင်နန်းဒေသတခွင်သာသနာလမ်းဆောင်သာသနာပြုခဲ့မှုတွေဟာဗုဒ္ဓဘာသာကိုကူးပြောင်းလာကြတဲ့ဘာသာကြားတွေလည်းမနှိမ့်လှပါဘူးတချို့ယွာတွေမှာယွာလုံးကျဘုဒ္ဓဘာသာကိုကူးပြောင်းလာကြတာဟာဆရာတော်ရဲ့ဓမ္မဂုံကြီးဓမ္မအားတွေပါပဲအဲ့ဒါလိုဘာသာပြောင်းလာကြတဲ့ဘာသာကြားများကိုလည်းဆရာတော်ဟာလိုအပ်မှုများကို送接比干，偷办事吧你。你这个，你这个，那半年了，心情咋样？咋办啊？咋看的？东东的，刚说回来。啥啥也下到地方，我那边好打工嘛，以前那苦打工嘛，说以前那。 ยาสูบีรออาชาอุเลมิชิวเสด็จมาชาโรไอ้ดีตองโกมาอุจิโลสุยบุ้งเวพยาปารวมมาไอ้ดีชาโรก็รอดีมามันเนสโซโซดีมาเชนลาปีรอเตียฮอบยาเดเตียอาทุบยาเดโอวาระกัทฮาปีเดเออเชนจาโรชาโรตองโกมาไอ้มันตัวปีเดดีมาโอ้แต่เดี๋ยวไม่ต้องมือบาลุกโซดาดีมากาดูมีอะไรก็ชาโรตู้อัดแวดเดอาทุยาอุจิโลไอ้ดีต่อ ဒီစေဘုံဘုံဖရာမှာခုနဒီခင်းလေးပြောက်ဖရာဆိုတဲ့အိမ်ညမှာညာလုတ်ပြီးတော့ရှာတော့ဟိုအဆောက်အဦပေါ်မှာလည်းမနေဘူးတစ်ပြေအောက်မှာနေတယ်ရှာတော့တော့ချွတ်ချွတ်ချန်ချန်ကျင့်တယ်တော်တော်တော့ဟိုတော်တော်ဖောင်းဖောင်းမာမာကျင့်တယ်ဒါဥစ္စေတော်ရောရှာတော့ကျင့်တယ်လို့ဥစ္စေတော်တိတ်မကျင့်နိုင်ဘူးရှာတော့ဟိုအားထုတ်တယ်ဥစ္စေတော်အားမထုတ်နိုင်ဘူးရှာတော်ညရတော့ ကောင်းတာကောင်းမယ်မလို့ဥစ္စေတော်မလိုက်နိုင်ဘူးအားမထုတ်နိုင်ဘူးလိုက်နိုင်တော့ပဲလိုက်တာနောင်တရားဆရာတော်ဦးကန္ဓမမိတ်ကြားသလိုပါပဲဆရာတော်ဟာမြို့ရွာအနှံ့တိုင်းဒေသကြီးပြည်နယ်များအတွင်းဒေသစာရီကြွတော်မူဝိမဲ့လူနေရက်ွက်လူနေအိမ်နဲ့လူနဲ့နီးရံမှာသတင်းသုံးခြင်းမရှိဘဲတုတ်တန်ဇေယမာသာသတင်းသုံးတော်မူပြီးတုတ်တန်သူတင်ကြင့်ကြံလျက်ရှိပါတယ်ဝေနီယအပေါင်းကလည်း ဆရာတော်နဲ့အတူတုတ်တန်မှာပဲတရားနာတုတ်တန်မှာပဲတရားရှုမှတ်ခါဆွဲလန်းတွေ့တာနေတဲ့
ရုပ်နံကိုမုံပြီးဒိဋ္ဌိပြုတ်အောင်မရဏနှုတ်တရိကမထန်တရားနဲ့အစွဲတွေကိုချုပ်ပေးနေတဲ့ဒူတင်ဆောင်စီရတော့ပါ။အရင်ကကျွန်တော်တရားတစ်ခါမှလည်းမထိုင်ရှိပါဘူး။တရားနဲ့လည်းဝေးပါတယ်။နောက်တနေ့ကျတော့အမျိုးသမီးကကျွန်တော်ကိုပြောပါတယ်။နောင်တရားတုတ်တာမှာနောင်တရားဆရာတော်နဲ့တူနောင်တရားမျိုးသူမျိုးသားတွေအားလုံးတရားထိုင်ကြပါတယ်။နင်းနဲ့တော့ထိုင်ကြည့်ပါလားဆိုတော့ကျွန်တော်ပြောပါတယ်။အဲကျွန်တော်လည်းတော့ထိုင်ပါတယ်သုတ္တမ။သူလည်းထူးခြားပါတယ်။တော့ထိုင်ရင်ထိုင်ရင်လည်းပဲဆရာတော်ကိုကြည်ညိုလေးစားလာတယ်။နောက်ပိုင်းဆရာတော်နဲ့အတူကျွန်တော်ဝေယဝိဇ္ဇလုပ်ရင်းနဲ့ဆရာတော်ကိုပို့ပြီးတော့ကြည်ညိုလေးစားမိပါတယ်။ကိုယ်တိုင်လည်းကြင့်တယ်၊သူများကိုလည်းကြင့်အောင်ကိုပြောပြပါတဲ့အတွက်ကြောင့်ဦးစုလို့တက္ကဓကမများကိုပုတ်ပန်ဆိုလဲမကြောက်ဘူးယွင်းချင်းပြုတ်ရင်းနဲ့မရှိတော့ဘူးဆရာတော်ကသိကျေးဇူးတည်နေတဲ့နောက်ပြီးတော့ဒီဆရာတော်ပေးတဲ့ကမ္မထမ်းချရာကယုတ်နာအနိစ္စယုတ်နာဒုက္ခယုတ်နာအနာတ္တယုတ်နာအသုဘဆိုတဲ့ဒီယုတ်နာပေါ်မှာရှင်းရှင်းခိုင်းနေတော့ဦးစုလို့ဒီသားကမမစကားလဲသိမ့်မတတ်စာပေလဲမတတ်တော့ဆရာတော်ပေးတဲ့ကမ္မထာနဲ့ကမမီလွယ်တယ်ဆိုတော့အဲ့ဒါသဘောကျပြီးတော့တော်တော်လေးကိုတက်တက်ကြွကြွနဲ့တဏှာပြီးတဏှာတဏှာပြီးတဏှာကြောင်းမှဆွေတော့ပြီးချမ်းသွားတာပဲဝိနေရောဦးစင်းနေရောနောက်ပြီးတော့တက္ကະတက္ကမလေးရောကြောင်းကြည့်မှာအကုန်လုံးပြီးချမ်းသွားလာဆရာတော်ဘုရားကနောက်တရားရောက်လာတဲ့ခါကျတော့ဒီရှင်ဘုန်းကြီးဘုရားပေါ်မှာရောက်လာတဲ့ခါကျတော့ကျွန်တော်တို့ဒီမှာတရားတွေဆရာတော်ဒီဘုန်းဘုန်းဘုရားနာတရားလည်းပြရတယ်တရားလည်းထိုင်တယ်နောက်ပြီးတော့ဟိုကြောင့်ရဲ့ဘုရားနာလည်းလင်းတော့လင်းလည်းတော့တရားလည်းထိုင်တယ်ဗျအဲ့ဒါနဲ့ကိုနောက်မှအဲ့ဒါနေတစ်ချက်ကျွန်တော်တို့ဒီတောင်ဖက်ဒီတပားကျောင်းလေးကိုဆရာတော်ရဲ့ကြီးစုကြောင့်ကျွန်တော်ဒီကမ်းမင်းမမှဆရာတော်ဆရာတော်ဘုရားလည်းပြင်းထုံးခဲ့အဲ့ဒါနဲ့ကိုဒီတော့ဘုရားမြုပ်သူမြုပ်သားလေးကိုဆရာတော်ရဲ့ကြီးစုကြောင့်တရားတွေတော်တော်များများလေးชาโรเป้เดกรรมฐานกาอุสุโนเดตมาอมตะมะฉีเหลียวเดสรอกดีมาขะมะมะณีปิรตะชายะยวาลีอุสุโนนัมเปเลโนเมมะทีโนนอกปิรฉีโรยโรเอรานีนอกปิรนอกปายจะรมาเปมุนุสรอกกองโทลุสรอกกะยอกกวาลาไอดีนิกะรออุสุโนดีเมมะทีเอรานำเบลงนอกนี่มานิสิณิสิชาโรตะนี่ตะคาตะคาลาเดดีเจ้าผู้ตาธนาก็พระมากาเจ้าผู้ดุริยะก็รอนองเตียนองเตียขึ้นมาอุชิโนอีชังจีตองไปเป็นล้อมยุเนก็นี่พี่รอนอกซูตองจีเดียวยอกกว่าเลยตองจีได้ยอกกว่านามีก็ปะนานพี่รอเมียตะกาเจ้าผู้ชาโรเจ้าผู้ชาโรสระเอ้อล่ะชาโรเยတရားပေါ်နာနိစိနေတဲ့လူတော်လေးပွားများကြတဲ့လူလေးတော်လေးအားထုတ်ကြတယ်လို့အဲ့ဒါဥစဉ်ကတော့ဆရာတော်ရဲ့နိနာမိတ်ပြဥစဉ်ဒါတဘောကြတကယ်တော့ဆရာတော်ရဲ့ဓမ္မလမ်းဟာဒုက္ခတွေလည်းရင်ဆိုင်ခဲ့ရပါတယ်ဖောက်ပြန်ပျက်စီးနေတဲ့ရုပ်ခန္ဓာကြောင့်ရလာတဲ့ဒုက္ခကိုဆရာတော်ဟာဒုက္ခလို့မမှတ်ယူပါဘူးခန္ဓာမုံးမှတဏှာဆုံးမယ်ခန္ဓာချုပ်မှတဏှာချုပ်မယ်ခန္ဓာမခင်မှတဏှာခင်မယ်ခန္ဓာမျိုးရင်တဏှာမျိုးမယ်ခန္ဓာချစ်ရင်တဏှာနစ်မယ်ခန္ဓာကြောက်မှတဏှာပြောက်မယ်ဆိုတဲ့ဆရာတော်ရဲ့တရားအတိတရားတရားအတွေ့အတိုင်းမိုးလီထန်ထန်ကြားမှာမိုးစုခံပြီးအတိတ်ထံမပြတ်ထိုင်ခဲ့ရတဲ့သုတ်တန်ဒူတင်ခီးကျွတ်တွေမြော့တွေကင်းသန်းနေပြီတော့မှမွေတွေဝက်ဝင်နေကြားမှာရင်ဆိုင်ခဲ့ရတဲ့ဓမ္မလမ်းမှာဆရာတော်ဟာတွေ့ခဲ့ရသမျှအန္တရာယ်များကိုမမှုကိုတရားကိုသာရှုမှန်မေတ္တာတရားပွားများရင်ယံအန္တရာယ်မှန်သမျှကိုမေတ္တာအစွမ်းနဲ့အောင်မြင်ခဲ့ရတဲ့အောင်ခြင်းတရားတွေရာလဲစာဖွဲ့လို့မကုန်နိုင်ပါဘူးအဲ့ဒါလိုပါပဲပူပြင်းတဲ့ယာတိကိုလဲဆရာတော်ဟာဂရုမထားပါဘူးဒူတင်ကြောင့်မီးလဲမလုံရမီးလဲမမှုရနှင်းခဲတွေကြားမှာချာအီးခိုက်တုံနဲ့ယာဒီကိုလည်းဆရာတော်ဟာတတိမထားနိုင်ပါဘူးတရားဟူသာတတိထားပြီးအတိပွားနေတဲ့တတိနဲ့အတိမပြတ်တဲ့
เสียรู้เหตุธรรมล้ำมาวินัยมะเลเสียรู้นอกกันนี่พระวาฉีแท้ทัชชะมะกวาไล่บายเตย่าจิ่งจังตาธนาปุญญ์เนี่ยเสียรู้ปารมีผิดเนี่ยจะเสียป่ะโหรอว่าอดิเฉยมาจนเราจะเราจะจะมาเยี่ยมรามาโหสู้ว่าได้เฉยผิดเนี่ยบาดเนี่ยไอ้เฉยมากว่ามันเนี่ยตีมล่ะญาติตีมล่ะอดิทุกข์เนี่ยยินใส่เนี่ยได้เฉยมา ตีเลยตีอะไรบาลีป่าตอสมาเสียดอดีไปยောက်ลาดอจรว่าเจ้าปู่สาดอเนี่ยดีแฟเนี่ยตุ๊กตันดีมาเซเนียบ่เปียดีเลลองตุ๊กตันอาบ่จรเสียดอเนี่ยตูโหวยาวิสะไล่ลุยินพี่รมาดีตุ๊กตันดีมาโหดูดินนี่ไล่ส่องยินเนี่ยโหนอกซ้องจรดิโลเปียวยามเลยเอ้อตั้วต้วยเนี่ยเสียดอต้วยเนี่ยนอกตะกอกตะกอกไล่ยินเนี่ยโหตุ๊กตันพี่โหตุ๊กตันโหตุ๊กตันพี่ดีตุ๊กตัน ไอ้เสียเนี่ยยောက်แล้วยောက်เอาตะกูปี้ละได้ครั้งจรเสียรอไล่ต้อยไล่ต้อยเนี่ยดียောက်กาเวรณานี่ยောက်ลาတော့จรบัวบลูเปล่ายังไม่ได้เตยะเยพยาเยเจซูเตยะเยเจซูตังกาတော့ดิเยเจซูเจ้ากูเสียรอพยาเยกูเจซูเจ้าบ่จรบัวเอานอกตะกูเปลี่ยนยะละเดลูเปล่ายังมาบ่เสียรอดุดินส่งแก่เดตุ๊ดตันฤาชั้นปิเนกะยาปิเนธรรมกะยางกุนไดดีตาจีมันลีไดดีตาจี สกายไดดีตาจีมะกุยไดดีตาจีเนี่ยชิ้นปิเนี่ยดีตาต้วยมาရှိတဲ့တုတ်တံများเนี่ยမိတကျူဆက်တွေဟာဆရာတော်ရဲ့ဓမ္မစခန်းတရားရိပ်တာတွေပါပဲ ဒီလိုမျိုးပုဂ္ဂိုလ်ဆိုတွေ့ခဲ့တယ်တုတ်တန်တော့တုတ်တန်ပေါင်းအောင်လာတဲ့ပုဂ္ဂိုလ်အခုလူမတွေ့တော့ဘူးသူကလေသူ့ကိုဖူးမိတဲ့ပုဂ္ဂိုလ်ကတက်တက်တို့စားတဲ့လူဆိုရင်ကိုဝေးထူးချားတယ်ဆရာတော်ဘုရားတကူအင်မတန်မှကြီးပါတယ်သူ့ကိုဘာဖြစ်တော့နေရငါ့ကိုဒီလိုပြောတော့ဆိုလူဟာအတိစိတ်တတ်နဲ့တရားစိတ်တတ်တည်တယ်နဲ့လူဤစိတ်တတ်တည်တယ်နဲ့တရားစိတ်တတ်တည်တဲ့ပု
ွယ်လို့တာဟုတ်တယ်ဟုတ်တယ်ဒီသားလုံးကဲမင်းဒါပေမဲ့အမီတို့လို့တိလိုက်တာကတော့သူ့ကိုအတိစိတ်တတ်နဲ့တိလိုက်တာတကွာဆရာတော်ဟာရှမ်းပြည်တောင်ပိုင်းကယားပြည်နယ်ရန်ကုန်မန္တလေးမကွေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တကြုံသာသနာပြုခဲ့တဲ့ဓမ္မခရီးသက်တမ်း12နှစ်ကြာခဲ့ပါပြီဗုဒ္ဓသာသနာတိုင်းနိုင်ငံပြည်နှံ့ပြန်လင်းစီလိုတဲ့ဆရာတော်ဟာဇာတိရွာရောနယ်ကိုလည်းဓမ္မနဲ့ကျေးဇူးပြုလိုတဲ့စန္ဒတက်ရှိထင်ရှားရှိနေသေးတဲ့မေတော်ကြီးဖြစ်တဲ့ကျေးဇူးရှင်မိခင်ကြီးကိုလည်းအနိကကျေးဇူးဆက်လိုတဲ့ရွေချက်တွေနဲ့ရောနယ်ကိုပြန်ကြွပြီးသာသနာစခန်းနဲ့သာသနာအလင်းထုတ်ညှိပေးဖို့2006ခုနှစ်မှာဆုံးဖြတ်ချက်ချပြီး2009နှစ်ဦးမှာရောနယ်ကိုပြန်ကြွခဲ့ပါတယ်ဆရာတော်တန်ရုံးစင်ကြီးမားလှတဲ့ကြောက်ကူတော်ရမိသားစုခမညာလွမ်းစာခွေမျက်ဆက်သက်လွမ်းတတတနဲ့မခွဲနိုင်ဆရာတော်နဲ့အတူရောနယ်ရဲ့မြို့တော်ကံခေါမြို့အထိဖဝါချီထက်ထက်ချက်မကွာလိုက်ပါခဲ့ကြပါတယ်
သမားတယောက်ပါဆွဆွမြဲမြဲတောက်တဲ့ရဲ့သမားတယောက်ပါနောင်တရားရွာမှာဥကျော်သိန်းငါအကောင်ထိုးမှာဆရာတော်ကျောင်းတော်ဖျားဘာစုကဖို့ရောက်ရှိနေတယ်ဆိုတော့ကျွန်တော်ကောင်ထိုးလမ်းခွဲမှာတွေ့ခဲ့တယ်ဗျကောင်ထိုးလမ်းခွဲမှာတွေ့ခဲ့တော့ကျွန်တော်ကောင်ထိုးတက်သွားပါတယ်ဥကျော်သိန်းခေါ်လကီနဲ့တက်သွားတော့ဆရာတော်ကိုဟိုကောင်ထိုးကျောင်းရဲ့အရှိတ်မှာဆရာတော်ကဒီတဲ့ကျောင်းမှာတရင်သုံးနေထိုင်တော်မူတာပေါ့ကျွန်တော်တော့ကတော့တော့ပြီးတဲ့ခါကျတော့၅ပါးသီလပေါ့၅ပါးသီလ၆ပြီးပြီးတဲ့ခါတော့ဆရာတော်ဘုရားဘယ်လိုမြင်လဲဆိုတော့အယတ်သမားတွေဆိုတာအယတ်သမားလို့ခေါ်ရင်ရိုင်းတယ်အဲ့ဒါကျွန်တော်နားဆုံးပြီးတဲ့ခါပြန်နားထောင်ပါအယတ်သမားခေါ်ရင်ရိုင်းတယ်သုတ်တံကိုဖြလန်းသွားတဲ့လူဆိုတော့ယဉ်ကျေးတယ်ဆိုတော့ကျွန်တော်လည်းအဲ့တော့မှသတိချက်ချင်းရတယ်ဒါတွေမကသေးပါဘူးခင်ဗျာဆရာတော်ဘုရားဘယ်လိုခံမင်းလဲဆိုတော့အချို့အယက်သမားတွေဟာတဲ့အယက်ကိုမဟုတ်သေးမဟုတ်သေးလို့ပြောကြတယ်တဲ့ဆရာတော်ဘုရားဘယ်လိုပြောလဲဆိုတော့တဲဦးနိုင်ပါမလဲတဲ့အသက်ရအင်းလေးတော့ပြေကုန်ကြတာကိုအဲ့ဒါကြောင့်ကျွန်တော်လည်းသတိတောင်ကြီးကတရားရလို့ဆရာတော်ဘုရားလည်းကျွန်တော်ကျွန်တော်တရားလမ်းပေါ်မှာဆွဲတင်ပြီးတော့ကျွန်တော်ရဲ့တရားရဲ့ကျေးဇူးရှင်ကြီးပါတယ်ဆရာတော်ကျွန်တော်တရားကျေးဇူးရှင်ကြီးပါတယ်ဆရာတော်ခောက်ခဲ့တဲ့တဏှာကိုအရှင်ဖြစ်လက်ဆန်းတော်တာကိုကျေးဇူးနောက်ပိုင်းတက္ကမတွေလည်းခင်ရင်လိုပဲဆရာတော်ရှိတဲ့ကတော့ပဲအဲ့လိုပဲပစ္စည်းလေးပါထောက်ပံ့တဲ့အဲ့ဒီကြောင့်ကျွန်တော်အင်းတော်လည်းအဲ့ဒီလိုပဲဆရာတော်မချိချစ်တဲ့ကိုလည်းအဲ့လိုပဲထောက်ပံ့တဲ့အချင်းနဲ့အားရဝမ်းသာပါတယ်ဒီလိုပဲဆက်လက်ပြီးသာနာကိုဆက်တက်တဘူတိုးအောင်လို့ဆောင်ရွက်ဆက်ဆက်တဘူတိုးရင်းကိုဆောင်ရွက်နေလို့ပြန်ဆက်ပြီးတော့ရှိပါတော့ဒီကနေ့ထီအောင်လဲကြောက်ကူတော်ရမှာတရင်မတုံးတော့ပေမဲ့ကြောက်ကူတော်ရမိသားစုကတော့ဆရာတော်ရှိစဉ်ကအတိုင်းဒုံတပယဟန်ခံမွေးများနှစ်စဉ်ကျင်းပမပြတ်ဆရာတော်တရား VCD တွေနာယူတရားဝရှုမှတ်သာသနာလမ်းပေါ်ဆက်လျှောက်နေကြရင်ဆရာတော်ထုံညိပြီးခဲ့တဲ့လင်းလက်နေတဲ့သာသနာအလင်းရောင်အောက်မှာဆက်လက်ဆောင်ထိန်နေကြစေပါဆရာတော်ကဧကသနိပါရဘယုဆိုတော့ဒီဆွန်းစားတဲ့နေရာမှာဒါဘိတ်တလုံးထဲမှာဆွေးရောဟေးရောလူမဆလဲခဏဇလုံးနောက်ပြီးတော့ရေနွေးဆက်တဲ့ခဏဝါဝါပူးလို့ပြီးတော့ရေနွေးရအဲ့လိုကိုချူချူချမ်းချမ်းနဲ့ကြံ့ကြံ့ကြုတ်ကိုအားထုတ်ကြတာတာဝန်သိမ့်မလေးဘူးအဲ့ဒါရောင်းကိုအားလုံးကိုသဘောကျပြီးတော့ဆရာတော်နီးနာနေပြတော်တော်လိုက်တဲ့စိတ်ပါလက်ပါနဲ့အားထုတ်ကြတယ်ပွားများကြတယ်ဆရာတော်ဟာနောင်တရားဆရာတော်ဥက္ကန္တမမိန့်တယ်လို့ပါပဲချူချူချမ်းချမ်းနဲ့ဓမ္မခရီးကိုကြမ်းတမ်းစင်းရဲစွာလျှောက်ပြီးသာသနာပြုခဲ့တယ်လို့ဆရာတော်ရဲ့ဘဝခရီးဟာလေကျန်းတန်းတဲ့ခီးနွားလှည့်ရတဲ့ခီးပန်းလာတဲ့ခီးကျမ်းမှာသူငါမဟုတ်နန်ရုပ်ပေါ်မှာဆွဲမှတ်သမှုခေါ်ဦးအိမ်တာစရိယရဲ့ဘဝအစဇာတိမြေဟာယောနကတိုင်းလူသာသနာသမိုင်းမှာထင်ရှားခဲ့တဲ့ယောနေရဲ့မြို့တော်ဂံဘုံမြို့နဲ့24မိုင်กว่าဝေးတဲ့ကံရွာပါပဲမကွေတိုင်းကံကောမြို့နေကံငါရွာပုံတောင်ပုံညာတောင်နှမ်းမှာမြို့နေဝေဆိုင်ချင်းတောင်နေကြသာသနာထွန်းရဌာနီစပန်သာသနာပြု
2373ခုနှစ်တရင်ကျော်လာပြီကျော်6ရက်တနင်္ဂနွေနေ့နေ့တနာရီမှာခမည်းတော်ဥဖိုးကျော်မေရတော်ချစ်ရင်တို့ကမွေးဖွားတန့်စင်လာတဲ့မောင်ထေးလိုင်ဟာအချိန်မှာကြောက်ကူတော်ရဆရာတော်ဦးအိမ်သာစရိယာဆိုပြီးသာသနာတမိုင်းမှာမော်ကွန်းဝင်ရလောက်အောင်ကြင့်ကြံအားထုတ်သာသနာပြုတဲ့မော်ကွန်းတင်ဒူတင်ဆောင်သာသနာပြုဆရာတော်လောင်းလျက်ရပါပဲ14နှစ်သားကိုရင်အိန္ဒာစရိယခမည်းသာသနာမှာကိုးဝါရပြီးကမှသာသမီဆေးရောက်တို့ရဲ့တောင်းဝန်ထမ်းနေရတဲ့မိဘတို့ရဲ့အယူတွေးပြီးမိဘကျေးဇူးဆက်ဖို့လူထွက်ရမလားကိုရင်ဘဝနဲ့သာသနာမှာဆက်နေရမလားဆိုတဲ့အတွေးလွန်ဆွဲပွဲကြီးကိုအချိန်အနည်းရင်ဆိုင်ခဲ့ရပါတယ်နောက်ဆုံးမှာတော့အသက်အရွယ်ကြီးရင်ဖြစ်နေတဲ့မိဘများနဲ့ညီငယ်ညီမငယ်များအကြီးကိုဦးစားပေးပြီးမိဘအတွက်အားထားရတဲ့တားတက်ရောက်ဖြစ်ရက်ဒီကိုဆုံးဖြတ်ပြီးလူ့ဝတ်ကြောင့်ဘဝနဲ့လောကီနေကိုပြန်လည်တက်ဆင်းခဲ့ရပါတယ်မိဘကျေးဇူးအထူးသီးတဲ့တာသာယရနာလောကရန်လိုက်အယိုင်ဘဝကကြံကြံလဲစင်းကဘဝနဲ့ယုံကံလှေထူတာဘဝနဲ့ရွက်ကုန်ဖွင့်ကြောက်မီးသွေးတွင်တူသမားအဲ့ဒီနောက်ကြောက်တွင်တူသမားဘဝဩယုံကံခဲ့ရတဲ့ဘဝလဲလုံးမသာတွေ့ရတော့မလို့အောင်းနေလဲဖူတောင်းနေတာအဲ့ဒီကျဲမှာစံတာပါဘူးมีตาโปมีตาขยาลีไลสีรนาฤเลใหญ่ปัญญาลีไขปายเนซวาตุตะส่งเพชรเพชรตาวีราไม่ชีเมียนตอกะบุเบนจาจาไม่ชีตอกะปูมีวิพะชีเมียนโดลีSin jin lao, ane
ကျောက်တွင်းကနေဇာတိရွာပြန်ရောက်တဲ့အခါမှာခုနှစ်ရက်တိုင်တိုင်မိခင်ကြီးရှိကနေတပွားမှမခွာဘလူအကြောင်းနဲ့မှအပြင်းထွက်ခြင်းမရှိမိခင်ရှိမှသာနေပြီးမိခင်ရဲ့မျက်နှာကိုတစိမ့်စိမ့်ကြည့်ရင်မိခင်ရဲ့မေတ္တာတရားမိခင်ရဲ့ဂရုဏာတရားမိခင်ရဲ့စေတနာတွေကိုတသိမ့်သိမ့်တွေးတော်ဆင်ခြင်ပြီးမိခင်ကျေးဇူးကိုခုနှစ်ရက်တိုင်တိုင်အောင်းမိဆင်ခြင်းကျေးဇူးဆက်တယ်ဆိုတာသိရပြန်တော့ဩဘုရားရှင်ကိုယ်တော်မြတ်ကြီးတတ္တဌာနခုနှစ်ဌာနမှာကျေးဇူးပြုမှုတွေရှိမိပြီးဘုရားရှင်ကိုလေးစားကြည်ညိုဘုရားလမ်းစဉ်ကိုလိုက်ဘုရားရှင်ကိုစံပြုကျေးဇူးပြုပါလားလို့တွေးမိရပြန်ပါလေဒီဆရာတော်ကဘုရားမို့လဲမြင့်ကျန်မို့လဲမြင့်ကျန်စံလန်းဝိပဿနာမှာသူကသင်္ကန်းဝတ်ဖို့ပေါ့နော်သင်္ကန်းဘာဘောဆရာတော်ကြီးရှောက်တကားကြဆရာတော်ကခွင့်မပြုဘူးပေါ့ဆရာတော်ကြီးခွင့်မပြုတဲ့ခါကြတော့ဒါဥစဉ်ကဘခုကူမောဘခုကူမစာတင်ဆုံးဆိုတော့အဲ့ဒါဘခုကူမဥစဉ်ကြီးလာရောက်ပါတယ်လာရောက်တဲ့ခါကြတော့ဒီစွမ်းလန်းဝိပဿနာအကြောင်းကိုပြောတယ်မို့လဲဟိုမှာသင်္ကန်းဝတ်လို့မရဘူးဘယ်လိုမှရှောက်လို့မရဘူးအဲ့တော့ရှောက်လို့မရတဲ့ခါကြတော့သူကဝမ်းနေတယ်တင်ခန်းဝမ်းလို့မရတာလေပေါ့လေအဲ့လိုမျိုးလေဆရာတော်ကပြောတယ်လူသားဘဝတော့ပေါ့လေအဲ့ဒါကြတော့ဥသိင်းချင်းရောက်လာတဲ့အခါကျတော့ဥသိင်းကတော့ဒီကမခံလန်းဖြစ်တာပေါ့လေဖြစ်တဲ့အခါကျတော့ဥသိင်းချင်းရောက်ဥသိင်းချင်းရောက်ပြီးအကျိုးအကြောင်းတွေပြောညနေကြတော့အဲ့ဒါဘခုကူမှလည်းပဲသွန်လွန်ဝိပဿနာရှိတာပေါ့လေအမှန်ငါရက်ခွင့်မှာအဲ့မှာညနေကြတော့သွားပြီးတော့ဆရာတော်အကျိုးအကြောင်းရှောက်ရှောက်တကကြတော့ဆရာတော်အဲ့မှာတော့ကြည်ကြည်ဖြူဖြူပါပဲသင်္ကန်းဝတ်ဖို့တွေပြောတယ်ဒါညသင်္ကန်းဝတ်ထားမနစ်ဖြန်မနစ်လေးနဲ့အခါကြတော့ရန်ခံတာပေါ့လေအဲ့မှာဘခုကွန်ပါရန်ခံပြီးတော့တော်ဝါဆိုတယ်ဘခုကွန်သွန်လုံးဥပဒနာမှာအဲ့မှာတော်ဝါဆိုပြီးတော့ဖဲရောက်သွားလဲဆိုလို့ရှိရင်ဘီလင်းကိုရောက်သွားတယ်ဘယ်တော့လဲဘီလင်းရောက်တော့ဘီလင်းမှာတရားအားထုတ်တရားအားထုတ်ပြီးတော့အဲမှာသူ့ကိုကျင်ညိုတဲ့ဖုန်းကြီးရှင်ပါဘောလေကျင်ညိုတဲ့ဖုန်းကြီးကသူ့ကိုအမတန်မှကျင်ညိုတယ်လေးစားတယ်ဆိုတော့ကြောက်ကူကိုပင့်သွားတော့ပေါ့ကြောက်ကူရောက်တဲ့အခါကျတော့အဲမှာတရားအားထုတ်နေတာပေါ့လေတရားအားထုတ်တော့အဲမှာကြောက်ကူပါဆက်နေလောက်ဆက်သုံးနေတော့မှကြာတယ်ကျွန်းခုံသာဆရာတော်မိန့်တယ်လို့ပါပဲလောကရဲ့အမှန်တရားချမ်းသာအစ်စ်ကိုရှာဖို့သာသနာဘောင်ကိုအဲ့ဒါလိုခက်ခဲနဲ့ဝင်လာပြီးပခုတ်ကူရန်ကုန်ဘီလင်းမန္တလေးကနေကြောက်ကူတော်ရရောက်တဲ့အထိဖြတ်တန်းလာခဲ့ရတဲ့ဆရာတော်ရဲ့ဓမ္မခရီးပါဆရာတော်ဝဟန်ဝင်နေပခုတ်ကူမှာစတင်တယ်ပခုတ်ကူမှာလေးလံဆရာတော်နေတဲ့အကြောင်းကိုညနေခင်းကိုဆိုရင်တက်ရင်းနေသွားတော့ဆရာတော်ကတရားအားလို့ရတရားအားထုတ်ရတာတရားလို့ရတာအားမရဘူးတရားကိုရောက်ချပြီးတော့ကြင့်ချင်တယ်ဆိုတော့အန်တီကူကဘဘုတ်ကူရန်ကုန်မှာတရားဌာနတွေပေါ်ပါတယ်ရန်ကုန်ကြွခိုင်းပြည်ဆောင်ရပါတယ်လို့ပင့်ခဲ့ပါတယ်အဲ့ဒါပြီးရင်ဆရာတော်လည်းရန်ကုန်ကြွခဲ့ပြီးတော့အရင်ကြီးပို့လို့တဲအင်းမှုကိုရောက်သွားပါတယ်တဲ့အိမ်မှာပြီးတော့တဲ့အိမ်မှာဒလကိုတကြိမ်ဆွင့်စီကိုဒီသားလေးကဒလ600မှန်မှန်သွားသွင်းရပါလေ
နောက်ဆုံးချင်းတော့ဒီလင်းကိုကြွားသွားတယ်လို့စာရေးထားခဲ့လို့ဒီလင်းကိုလည်းသုံးခေါက်ဒီနေနဲ့အဲ့ဒီခုနဲ့လက်သွားပါလေဒီလင်းကနေတခြားနေရာပြောင်းတော့မယ်ဆိုတော့မရှာကြနဲ့လက်မလာကြနဲ့မှားထားခဲ့ပါလေပြီးမှနောက်6နှစ်လောက်မှပေါင်လောင်းလေးကိုကြောက်ဘူးလို့အဲ့ဒီခုရောက်သွားပါလေမရှိစဉ်ကလည်းမရှိတဲ့ဒုက္ခ။ဩရှိလာပြန်တော့လင်းရှိတဲ့ဒုက္ခအပြင်ပူပင်ကြောက်ကြစိုးရင်စိတ်တွေကြောင့်ချမ်းသာအစ်စ်ဆိုတာဘာလဲ။ဓမ္မအခန်းကြီးရဲ့ပါရမီရှင်တယောက်ရဲ့ဓမ္မအတွေးတွေကဓမ္မဘက်ကိုပြန်လည်ဆွဲခေါ်လာတာကြောင့်သာသနာနယ်ကိုဥထေးလိုက်ပြန်လာပြီးအကျင့်တရားကိုပြင်းပြင်းထန်ထန်အားထုတ်လိုက်တာကြောက်ကိုစရာလို့ဆိုပြီးသာသနာမှာထင်လင်းလာခဲ့ပါပြီ။ကျောက်ကူတော်ရကူအောင်လို့ဒါဆွေးပင်နဲ့တရားမှန်ချင်ရ။တမီးတရားမှန်လားမှန်တရားမြင်လား။သာသနာတော်ထူးမြတ်လာယဟန်တော်။ကျောက်ကူတော်ရသာသနာပြုစရာတော်ခန္ဓာကိုယ်ဆရာစင်းတင်ခန္ဓာကိုယ်ယင်းပြီးခန္ဓာကိုယ်တွေတရားကိုပြင်းပြင်းထန်ထန်ကြင့်ကြံအားထုတ်မှုပါရတာတဲ့ဓမ္မအတိချမ်းသာအစ်စ်ကိုမိမိရဲ့ဇာတိရောနေမှာဖြန့်ဝေဖို့ပြန်ကြွလာပြီးသာသနာပြုရမှာညီဖြစ်တဲ့ကျွန်းခုံသာရွာဆရာတော်ဦးအိမ်သာတာမိကျောင်းမှာခေတ္တတရင်သုံးအဲ့ဒီနောက်မှာကံရွာကသုံးမိုင်ပွားဝေးတဲ့ရေရှင်မရွာမိတ္တကတောင်ကိုပြောင်းရွှေ့ဟောမိတ္တကတောင်းဆိုတာကလည်းပထမကံတော်ရဆရာတော်ဗဒ္ဒန္တကေတုမဟာထေတရားကျင့်ကြံအားထုတ်ခဲ့ရာသာသနာအောင်ပြီပါမိတ္တကတောင်းမှာဆရာတော်တော်ဟာတရားကျင့်ကြံအားထုတ်ရောက်လာကြတဲ့တက္ကသမတွေကိုလည်းဓမ္မရီပြီးဓမ္မလမ်းပေါ်ဆွဲတင်ဒီပြန်လာတဲ့အခါကျတော့ဟိုးတက္ကရီကရှောက်ပါတယ်ပြင်လုံးကတက္ကဒီဥတင်ဝင်းလို့ဦးစင်းလည်းဦးစင်းလည်းဆရာတော်ဘယ်မှမလွတ်ပါနဲ့ဦးစုံတို့ချင်မှာထားပါတဲ့ဘုရားတော်ကမပြောတယ်လည်းအဲ့လိုပြောတော့ဘုရားဆရာတော်အဲ့လိုဘုရားကကြတော့ခုနပြောလို့ဒီလိုလာတဲ့ခါကျတော့ဦးစင်းချင်မှာလည်းအခြေချပြီးတော့ဒီရှင်မာနာမိတ္တကတောင်းမှာတော့ဟောတော့ဘုရားတော့ဟောဆိုပြီးတော့အဲ့မှာအခုဒီစံပြောင်းအောင်တော့ဘုရားဘုရားတော်သူ့ဌာနကိုတော့သင်ပြတော့ပါတယ်ဒီချိန်မှာကံရွာ၊ကံသာရွာ၊ရေရှင်မရွာ၊ကျွန်းခုံသာရွာ၊ဘောပြင်းရွာ၊ကံငါးရွာမှသာသနာအကျိုးစိတ်တူကိုယ်တူရည်ရွယ်ချက်တူတည်ဖို့ကြမယ်သူတို့စုပေါင်းပြီးသာသနာအကျိုးတော်ဆောင်ဖွဲ့ကိုဖွဲ့စည်းကြပါတယ်။ဆရာတော်ကရှမ်းပြည်တောင်ပိုင်းပင်လုံးမြို့နယ်ကြောက်ကူတောရအနေပြီးတော့မိမိရရွာဇာတိဖြစ်တဲ့ကံငေါမြို့နယ်ကံရွာကိုကြွလာတဲ့အချိန်မှာတုတ်တန်တစ်ခုချင်းတစ်ခုချင်းကိုဒူရင်ဆောင်နေတော့နေခဲ့ပါတယ်အဲ့ဒီအချိန်မှာကံရောင်မှာရှိတဲ့ဆရာမဒေါနောက်အေးကနေပြီးတော့မိမိရက်ရွာဒေသမှာဘုံဘွားရိတ်တာတခုတည်ထောင်ပြီးတော့သာသနာပြုပေးရန်အတွက်လျှောက်ထားခဲ့တဲ့အချိန်မှာဆရာတော်ကအိမ်ဝိုင်းအိမ်ရွက်ရွာထဲမှာအိမ်ဝိုင်းနေရာကိုတော့နှက်တဲ့ဘူးတင့်တော်တဲ့နေရာတခုကိုရွေးချယ်ပြီးတော့မှရိတ်တာတည်ထောင်လို့တယ်လို့ဆရာတော်မိန့်ကြားခဲ့တဲ့အတွက်ကျွန်တော်တို့အကျိုးဆောင်များအနေနဲ့တင့်တော်နှက်လျှောက်ပတ်တဲ့နေရာတခုကိုရှာဖွေနေခဲ့ပါတယ်ပထမအချိန်ရှာဖွေတဲ့နေရာမှာရေရှင်မနဲ့ကံကြားမှာရှိတဲ့မေတ္တာဟာမြေကူးတရားထိတ်မှာရှိတဲ့တန်လန်းဘေးနေရာကိုပထမအချိန်ရွေးချယ်ခဲ့ကြပါတယ်အဲ့လိုရွေးချယ်ခဲ့ပေမဲ့ဆရာတော်ကအဲ့ဒီနေရာကိုဟာလူသူနဲ့အင်မတန်နီးတယ်ငွားကြောင်းသားအားတွေကားတွေယထာတန်တွေအစံကတန်တွေနဲ့ဆူနေမှာဖြစ်တဲ့အတွက်အဲ့ဒီနေရာကိုမနှစ်သက်ဘူးအောက်တနေရာကိုရွေးချယ်ခဲ့ပါရွေးချယ်ပါဆိုတဲ့အတွက်ကျွန်တော်တို့အကျိုးဆောင်များအနေနဲ့အဲဒူဒူလဲကင်းဝေးရမယ်၊တွာလာဆွတ်တော်မှုလဲလွန်ရမယ်၊ရေလဲရေရရှိမှုလဲကောင်းရမယ်၊တွာလာဆွတ်တော်မှုဟိုနီးပေမဲ့လူသူတိတ်ဆိတ်တဲ့နေရာဖြစ်ရမယ်၊နှွားကြောင်းသားကားသံယထာတန်တွေတိတ်ဆိတ်တဲ့နေရာဖြစ်ရမယ်။ယခုပြည်မဓမ္မယုံဆောက်ထားတဲ့နေရာကို၂ရက်၂လ၂008ခုနှစ်မှာကျွန်တော်တို့ရွေးချယ်ခဲ့ကြပါတယ်။ဆရာတို့ဆန္ဒအတိုင်း
ဓမ္မရှိတာဓမ္မစခန်းထူထောင်နိုင်မှုတွင်မြေယာကိုရှာဖွေကြရမှာကံရွာကအနောက်ဘက်လေးမိုင်အကွာကံငောခလေးလမ်းမှအနောက်ဘက်တမိုင်ဝေးကွာတဲ့အင်ဘက်များပေါက်ရောက်ရာအင်ဘက်ကုံတော်နေရာကြီးကိုလှူဒန်းလာကြတဲ့အတွက်ကြောင့်အဲ့ဒီမြေနေရာကိုပဲ2008ခုနှစ်ဖေဖော်ဝါရီလ2ရက်နေ့မှာဆရာတော်ကိုယ်တိုင်အတည်ပြုရွေးချယ်သတ်မှတ်ပေးခဲ့ပါတယ်။မြေယာများကိုလှူဒန်းတဲ့မြေပိန်ရှင်များကတော့ကံရွာမှဥရာတင်ဒေါ်လှစန်းကြည်မိသားစုဥလှထွားဒေါ်ထွေးတင်မိသားစုဥဝင်းနှောင်းဒေါ်ကြီးချူမိသားစုဒေါ်ခင်မကြည်မိသားစုဥမြင့်စုံဒေါ်တန်တန်ဝင်းမိသားစုကလေးမျိုးမှဥမောင်လေးဒေါ်ကြည်ကြည်ဝင်းနဲ့ဒီလာချင်းဆရာလေးမနိမာလာဒေါ်မြင့်ကြည်နဲ့ညီမဒေါ်မော်မော်တို့ကလှူဒန်းကြတာဖြစ်ပါလေ။အဲဒါလို့လှူဒန်းတဲ့နေရာမှာတချို့ကလည်းမိမိပိုင်လင်မြေများကိုလှူဒန်းခြင်းတချို့ကလည်းမြေကိုဝယ်၍လှူဒန်းကြခြင်းဖြစ်ပါလေ။အဲဒါလို့နဲ့2008ခုနှစ်မတ်လ6ရက်နေ့မှာရေကြီးစန်းရေအတွက်တောရဝူစတဲ့တီထောင်ဖြစ်ခဲ့ပါလေ။လှူဒန်းလာသမျှလင်မြေများကိုလည်းအကျိုးတော်ဆောင်အဖွဲ့မှဥမြင့်စုံနဲ့မြေစင်းဌာနမှဦးအေးကျူတို့ကသာသနာမြေအဖြစ်ခွင့်ပြုရန်သာသနာရေးကိုလျှောက်ထားကြရပြန်ပါလေ။2008ခုနှစ်စက်တင်ဘာလ22ရက်နေ့မှာဆရာတော်သတင်းသုံးတရားကျင့်ခြင်းအားထုတ်နေရာဝိမု ക്തി ဝိဟာရစေညံကျောင်းကိုစတင်ဆောက်လုပ်ကြပါလေ။အဲ့ဒီနောက်မှာဆရာတော်တရားဟောတရားပြန်ရန်မရှိမဖြစ်လိုအပ်နေတဲ့ဓမ္မယုံကိုဥမြင့်အောင်ဒေါ်မြကျူမိသားစုနဲ့ရွှေကန္တာမိသားစုတို့ကပိဏပါဒဝိပဿနာဝိဟာရမက္ခေဓမ္မယုံလို့အမည်ပြောင်းထားတဲ့မက္ခေဓမ္မယုံကိုလှူဒန်းလာခဲ့ကြပါတယ်။ဆရာတော်ဂံငုံးကိုကြွသွားတဲ့တန်ယောင်တန်ယောစီမပြတ်နိုင်ကြဘဲတွေ့တာလွန်းလှတဲ့ရှမ်းပြည်တောင်ပိုင်းကြောက်ဘူးတော်ရမိသားစုကလည်းဆရာတော်သာသနာပြုရာမှာပါရမီဖြည့်နိုင်မှုတွေဂံငုံးတိလာရောက်ကြည့်ရှုကြပြီးလူအပ်သည်လှူဒန်းချရာမှာဥခွန်ဆောင်ကိုယ်တိုင်ရိတ်တောင်ရောက်လာပြီးစွန်းစားချောင်းကိုဆောက်လုလှူဒန်းပါလေ။အဲ့ဒီနောက်နောင်အလှရှင်များဆက်လက်လှူဒန်းနိုင်ရန်လိုအပ်လာမဲ့တန်ကာရောဆောင်များဒီလရှင်ယောဂီဆောင်များဆောက်လုနိုင်ရန်ဥခွန်ဆန်းဦးကပနှချလှူဒန်းခဲ့တဲ့အစအဦးတွေကလည်းများစွာပါပဲ။ယနေ့ထက်တည်းအောင်ရှမ်းပြည်တောင်ပိုင်းအုပ်စုဥခွန်ဆန်းဦးနှင့်ကြောက်ဘူးတော်ရမိသားစုအုပ်ပနှချသွားမှုများကိုအစအဦးအဖြစ်အကောင့်ထဲပေါ်တည်ဆောက်နေရတာမပြည့်ပြတ်သေးပါဘူး။ရေထွက်တွဲရောက်တွားရတဲ့လမ်းဟာအင်ဖက်ကုံတုပ်ကိုဖြတ်သွားရလေလမ်းကြောင်းပါ။အဲ့ဒီအတွက်ကြောင့်တွားရည်လာရအစင်မပြေလအဖုအထက်ကျန်ဝန်းကမှုတွေများစွာ။အဲ့ဒီအတွက်ဂံကုံမြို့မှဦးဆန်ရှာဒေါ်ထွေးလုံမိသားစုကလမ်းအတွက်ကုသိုလ်ပြုခဲ့ကြပါလေ။လမ်းဖောက်လို့ရကုသိုလ်ပြုပြီးတဲ့နောက်မှာရေအခက်ခဲပြေလည်စီဖို့အတွက်ရေရရှိရေဆောင်ရွက်ကြရမှာလဲ။ရေတွေယူရမယ့်နေရာဟာရိတ်တာတီနေရာနဲ့ခုနှစ်မိုင်ကွာဝေးတဲ့ကြောက်ဖြူတောင်ကဖြစ်နေပါလေ။ကြောက်ဖြူတောင်မှာဆက်နေရာဒီရေထွက်ရှိနေပါတယ်။ကြောက်ဖြူတောင်မှာရှိတဲ့ရေထွက်ကထွက်လာတဲ့ရေကိုရိတ်တာကိုရရှိအောင်ဆက်သွဲယူနိုင်ရေးအတွက်ဥဆန်ရှာဒေါ်ထွေးလုံမိသားစုဟာထပ်မံပြီးကုသိုလ်ပြုခွင့်ရခဲ့ပါလေ။ခုနှစ်မိုင်ဝေးကွာတဲ့နေရာကရေကိုရိတ်တာရောက်တဲ့အထိပိုက်လုံးများအဆင့်ဆင့်တွဲတန်းတည်ဆောင်လာခဲ့ရပါတယ်။အဲ့ဒါလို့ရေပိုင်များတက်စင်းသွေးဆောင်ရံမှာနောင်တရားမြို့မှာအတွေ့အကြုံရှိရင်ကိုစန်းဝင်းရဲ့အကြံပေးအကူအညီများလည်းရယူခဲ့ရပါတယ်။ဒီနေရာမှာကြောက်ဟုတုံးရဆရာတော်ရဲ့ထူးခြားမှုတရားကိုသတိထားမိရပါတယ်။ဆရာတော်12နှစ်တိုင်တိုင်သာသနာပြုခဲ့တဲ့ပေါင်းလောင်းဒေသကြောက်ဟုတုံးရမှာလည်းတဘာဝရေထွက်ရှိသလိုယခုရေကြည်စန်းရေထွက်တုံးရမှာလည်းတဘာဝရည်ထွက်ရှိနေတာကဆရာတော်အတွက်ထူးခြားမှုတရားပါ။ပူပြင်းလာတဲ့ရာသီဥတုမှာရေရှားပါမှုများဆက်လက်မကြုံစည်ရန်ကြောက်ဖြူတောင်ရေသွေတမ်းမှုအပြင်ပနဲချောင်းမှချောင်းရည်တင်စီမံကိန်းကိုလည်းဆက်လက်ဆောင်ရွက်ကြပါလေ။ပနဲချောင်းမှချောင်းရည်တင်ရေရရှိရေးကိုမန္တလေးမြို့ငွေထီးသုံးလက်မိသားစုများဖြစ်တဲ့ဒေါ်လှကြီး၊ဒေါ်ဟန်စိန်ကြီး၊ဦးလှစိန်၊ဦးမြတ်မောင်၊ဦးဘုခင်ဦးမြင့်သိမ်းမောင်နှမတစုကလှူဒန်းကြတဲ့အတွက်ကြောင့်ရေကြည်စန်းရေထွက်တော့ရဟာရေအတွက်ပူပန်စရာမလိုတော့ပါဘူး။ကြံရှိနေတာကလျှက်စစ်မီရရှိ။အဲ့ဒီအတွင်ဥအောင်မြိုင်ဒေါ်မြရှိန်တို့ကရေတင်ရန်လှူဒန်းထားတဲ့မိစက်ကိုအသုံးပြုပြီးဒိုင်းနမူငှားက
မိရရှိအောင်ကြိုးပမ်းကြရတယ်။နောက်ပိုင်းမှာတီလရှင်များစံချရာမှရရှိလာတဲ့ဇပင်များရောင်းရမှုနဲ့မိစက်ကိုဝယ်လိုက်ကြပါတယ်။ဒိုင်နမိုကတော့မန္တလေးမြို့မှကိုခင်မောင်စန်းမမရီဆက်ပစ္စည်းရောင်းဝယ်ရေးကလှူဒန်းလာတဲ့အတွက်ရေကြီးစန်းရေထွက်တော့ရဟာရေမီးအစုံသာသနာအတွက်ရွက်ကုန်ဖွင့်နိုင်ခဲ့ပါပြီ။ဆရာတော်ဟာနိုင်ငံသားခီးစင်များကြွတော်မူခဲ့ပါလေ။အဲ့ဒါလို့နိုင်ငံသားခီးစင်များကြွရမှာကံကောမှဒီမန္တလေးမှဒီရန်ကုန်တို့ခီးဆက်ဖြစ်ခဲ့ပါလေ။မန္တလေးရောက်တဲ့အခါမှာလဲဆရာတော်ဟာဂျာနီကန်တုတ်တန်းမိဘမဲ့ပရဟိတကျောင်းများသို့ရောက်တက်စင်းနေပါလေ။ဆရာတော်ကံဘောနယ်ကနေကံရွာကနေဆရာတော်တပတ်ကြွလာတယ်ဒူတင်ဆောင်တယ်လို့ကျမမိတ်ဆွေကိုခမောင်သိန်းနဲ့ကိုမြင့်စောကပြောတတ်တယ်ကျမတို့ညီမနှစ်ယောက်အငယ်နဲ့လိုက်ဖူးပါတယ်ကြံဒီကမှာဒူတင်ဆောင်တယ်ဆိုတော့ကျမတို့သွားဖူးပါဒီလိုတုတ်တန်ဒူတင်ဆောင်တဲ့ပုဂ္ဂိုလ်ဆိုတာအင်မတန်မှရှားပါးပါတယ်ဒူတင်ဆောင်တဲ့နေရာမှာအိယာမရှိခေါင်းအုံမရှိမြက်ကလေးတွေခင်းထားတဲ့အပေါ်မှာဆရာတော်ဒူတင်ဆောင်တာကိုတွေ့ခဲ့ရပါတယ်ညကိုမီးလည်းမသုံးဘူးလို့ပြောပါတယ်ညမှောင်ထဲမှာပဲဆရာတော်သတင်းသုံးတယ်လို့ပြောပါတယ်ဒီခေတ်ဒီခါမှာဒီလိုတီလဝိသုဒ္ဓိစင်ကြဲတဲ့ဆရာတော်မျိုးကိုတွေ့ရဖို့ဟာကျမတို့အတွေ့အမတန်မှဂုဏ်ယူမိပါတယ်ဝမ်းလဲဝမ်းမြောက်ပြီးပါတယ်ဆရာတော်ကိုနိကပူဇော်တဲ့အခါမှာဆရာတော်ရဲ့တီလဂုဏ်တမာတိဂုဏ်ပညာဂုဏ်တွေကိုကျမတို့ကြီးညိုတဲ့အတွေ့ဓမ္မပဋိကဆောင်လို့လည်းဆရာတော်ခေါ်နားဖို့အတွက်ဆရာတော်ကတောထဲမှာသတင်းသုံးပါတယ်တနေ့ကိုအသွားပြန်သွားပြန်6ခေါက်ဆရာတော်တောထဲကနေပြီးတော့တရားလာပေးရတဲ့အတွက်ဆရာတော်ဆင်းရဲလို့ဆရာတော်အပေါ်တရားပေးတဲ့အချိန်မှာခေါ်နားဖို့အတွက်ဆိုပြီးတော့ဓမ္မပဋိကသာကျွန်မစောင့်လုပ်ခဲ့ပါတယ်ဒေါ်တင်တင်တွက်နဲ့ပတ်သက်ပြီးမန္တလေးမှဒေါ်ငွေတင်မိသားစုဒေါ်မမိသားစုငွေထီးသုံးလက်ယရနာပစ္စည်းရောင်းဝယ်ရေးမောင်နှမများဟာဆရာတော်ရဲ့သာသနာမှာပါရမီဖြည့်ရတဲ့သာသနာဓာယီကံမများဖြစ်လာခဲ့ကြပါလေ။ဆရာတော်ရဲ့ရေကြီးစန်းရေထွက်တော်ရံမှာဆရာတော်တရားဟောတရားပြရာမက်ခင်ဓမ္မယုံနဲ့ဆရာတော်တည်င်းသုံးရာဝိမုတ်တိဝိဟာရစင်ညာကျောင်းဟာဝေလုံးလှတဲ့အတွက်ဆရာတော်တရားဟောပြီးအနားယူနေရန်မက်ခင်ဓမ္မယုံအနည်းမှာ2009ခုနှစ်ဖေဖော်ဝါရီလ25ရက်နေ့မှာဓမ္မကဋ္ဌိကအဆောင်ကိုမန္တလေးမှဒေါ်တင်တင်တွတ်နဲ့ညီမများကပနည်းရလှူလန်းခဲ့ပါလေ။ဗလာတူပါပဲ။ရေကြီးစန်းရေထွက်တော်ရဘိုးဘွားဓမ္မရိတ်တာဆိုတဲ့အတိုင်းယဟန်သီလရှင်များတကြီးရွယ်ဦးအဖိုးဘွားများလက်ခံထားရနေရာဖြစ်တဲ့ကြောင့်အဖိုးများနေထိုင်ရန်အဖွားများနေထိုင်အဆောင်လိုအပ်ပြန်ရန်မှာအဖိုးများနေထိုင်ရေးတွေဥမ္မောင်ကြီးဒေါ်အေးခင်သာသမီများဖြစ်ကြတဲ့ဒေါ်လှကြီးဒေါ်ဟန်စင်ကြီးဦးလှစင်ဦးမောင်ကြီးဒေါ်အိခင်နဲ့သာသမီများကအဖိုးဆောင်ကို2009ခုနှစ်ဖေဖော်ဝါရီလ25ရက်နေ့မှာမတည်လှူဒန်းခဲ့ပါလေ။အလားတူပါပဲအဖွားများနေထိုင်ရေးအတွက်အဖွားဆောင်ကိုလည်းမန္တလေးမြို့မှာကိုယ်လင်းသူဦးစိန်ဝင်းကိုရည်စူးပြီးဒေါ်ငွေတင်နဲ့သာသမီများဖြစ်ကြတဲ့ဦးကိုကိုအေးဒေါ်နီနီဝင်းနဲ့မြေးတစုတို့ကအဖွားဆောင်ကို2009ခုနှစ်မတ်လ10ရက်နေ့မှာပနည်းရလှူဒန်းခဲ့ကြပါတယ်။ဒါပေမဲ့လို့တနည်းတခြားတိုးလာတဲ့သီလရှင်နဲ့တန်ခါတို့များကြောင့်2008ခုနှစ်နိုဝင်ဘာလမှာကံရွာကဝင်းမောင်ဒေါ်လာဝင်းမိသားစုမတည်ပြီးမန္တလေးမှဒေါ်အမာကျက်ဆယ်တိကုတို့ပါဝင်တိဆောက်ခဲ့တဲ့
တန်ကားဆောင်အမှတ်တင်နဲ့မလုံလောက်တော့ပါဘူးအဲ့ဒီအတွက်ကြောင့်ငွေထီးသုံးလက်ဒေါ်ဟန်စင်ကြီးမောင်နှမများလှူဒန်းထားတဲ့အဖိုးဆောင်မှာတူးလာတဲ့တန်ကားများကိုနေရာချထားပေးပြီးတန်ကားဆောင်အမှတ်နှစ်အဖြစ်သတ်မှတ်ပေးလိုက်ပါတယ်ကံအားရကံတော့မှာလူထားတာအဲ့ဒါမှာပိုးဆောင်လူထားပါတယ်ပိုးဆောင်ဒေကံတွေငါကံတွေလူထားတာကိုခုတော့ကိုကတန်ခါးရင်းလေးကိုကျောင်းဆောင်ဖြစ်ခဲ့ဖြစ်လို့ရှိလို့တော့ဒီလိုကျောင်းဆောင်ကိုတန်ခါးဆောင်ဖြစ်နေပရင်းသုံးရလို့ကြားပါတယ်အဲ့ဒါလိုပဲတီလရှင်အဆောင်များမှာလဲမလုံလောက်တဲ့အတွက်ဒေါငွေတင်လှူဒန်းထားတဲ့အဖွားဆောင်ဟာတိလရှင်များအဆောင်ဖြစ်သွားခဲ့ရပါတယ်။လိုအပ်လျက်ရှိနေတဲ့အဖိုးဆောင်နဲ့အဖွားဆောင်တို့ကံရွာနဲ့ကျွန်းခုံသာရွာသူရွာသားများကောက်မှုနဲ့ပြန်လည်တည်ဆောက်ခဲ့ပါတယ်။ဆရာတော်ရဲ့တိလသမားတိပညာဂုဏ်များကြောင့်တဆင့်စကားတဆင့်နာကြားရပြီးရောက်လာကြတဲ့ဘဝဆက်ပဋ္ဌာန်းဆက်ပါရမီဆက်ရှိကြကုန်တဲ့ဝိနည်းအများဟာရန်ကုန်မန္တလေးမုံရွာပလဲကံကောကလီကလီဝနေတကရက်တကဆရာတော်ရဲ့ဝိဇာတမွေးနေ့မင်္ဂလာပွဲကိုပဲခူးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ချင်းပြည်နယ်နဲ့ရှမ်းပြည်နယ်ကြောက်ကူတော်ရမိသားစုတို့ကပူဇော်မှုအသီးသီးနဲ့ရောက်လာကြတဲ့အတွက်ပရိသတ်များဟာသုံးခဏကျော်သင်္ကန်းနှီးရှိပါလေ။အလားတူတင်းကြံကာလတော်နဲ့တရားနာပွဲများကိုလည်းဆရာတော်တရားဥနာယူတရားပြမှုလိုက်နာဝိပဿနာဘာဝနာကမ္မထံတရားပွားများအားထုတ်ကြတဲ့ယဟန်တိလရှင်ယောဂီများကလည်းနေတကာရက်တကာဝိနည်းရတကာများစွာအဲ့ဒါလိုများပြားလာတဲ့ပရိသတ်ကြီးကိုကျွေးမွေးရန်ထမင်းစားဆောင်နဲ့ချက်ပြုတ်ရန်ထမင်းချက်ဆောင်လိုလာတဲ့အတွက်ထင်းလုံးရွာသူရွာသားအများကောင်းမှုနဲ့ကျင်ဝန်းတန်ရှင်းနဲ့စွန့်ချက်ဆောင်ကိုတည်ဆောက်ကြပါလေမန္တလေးဝိနည်းရများကပေါင်းဦးကိုလှူဒန်းကြပြီးငွေထီးသုံးလက်မောင်နှမတစုကမီးဘူလူတန်းချပြန်ပါလေ။ထမင်းကျွေးရန်စွန်းစားဆောင်နဲ့မလုံလောက်တဲ့အတွက်ကြောင့်ဒိုးနေရွာမှဦးမြင့်ဝေဒေါ်တန့်ရင်ကြီးမိသားစုကဒုက္ခဓမ္မတလာထမင်းစားဆောင်ကိုထပ်ဆင့်လူတန်းလာကြပါလေ။ဆရာတော်စတဲ့တရင်သုံးရန်တိဆောက်ထားတဲ့ဝိမုတ်တိဝိဟာရစင်ညာကျောင်းဘေးမှာဦးအောင်ဝင်းဒေါ်မြင့်မြင့်စွေတမီးမတ်ကြီးစင်ဟန်မတ်တန်တာစွေမိသားစုရဥပကုတ်ခိပရေသိမ့်တော်ကို2009ခုနှစ်ဇန်နဝါရီလ23ရက်နေ့မှာပနည့်ရစတင်လှူဒန်းခဲ့တဲ့အတွက်ကြောင့်တင်ကျောင်းဆရာလည်းစုံလင်သွားပါပြီ။ကြံနေသေးတာဖျားဖြစ်ပါလေ။ရိတ်သားကြီးအတွက်လမ်းဖောက်လို့လှူဒန်းကုသိုလ်ယူရေပင်များတက်ဆင်းသွေးလမ်းလှူဒန်းခဲ့တဲ့ဦးဆန်ဆရာဒေါ်ထွေးလုံတို့ကပဲဖျားတကာဖြစ်ခံယူပြီး2009ခုနှစ်မှာဦးဆန်ဆရာကကြက်ဆက်သိမ့်မတည်ပြီးခွန်ရတသမီးအများကောင်းမှုနဲ့အောင်တော်မူဗုဒ္ဓရုပ်ပွားတော်မြတ်ကြီးကိုဥပယာအဖြစ်တည်ထားပေါ်ထွန်းလာခဲ့ပါသည်ရေထွက်တော်ရမှအောင်တော်မူရုပ်ပွားတော်ဟာကြောက်ကူတော်ရမှအောင်တော်မူရုပ်ပွားတော်နဲ့ပုံစံတူဖြစ်နေတာကလည်းထူးခြားမှုတစ်ခုပါပဲအဲ့ဒါလိုပါပဲကျင်းဝန်းနဲ့ရိတ်သားတွင်တွာလာရင်ရေစာလောင်မှုကြောင့်တော်ရည်အခဲခဲမဖြစ်စေရန်ဦးဆန်ချဒေါ်ထွေးလုံမူသားစုတို့ကပဲဆရာတော်တက်တော်60ပြည့်ဝိဇာတမတိုင်မီ2010ခုနှစ်မှာတောက်ရည်ဦးစင်များလှူဒန်းရာတဆင်လင်းတောက်ရည်ဦးအလုံး80တင်ထားနိုင်တဲ့တောက်ရည်ဦးစင်ကြီးများနဲ့တောက်ရည်ဦးအလုံး300ကိုလှူဒန်းခဲ့ပါတယ်အဲ့ဒါလို့နဲ့တစ်နှစ်ထက်တစ်နှစ်များပြားလာတဲ့ယောဂီနဲ့ပရိသတ်များတို့ဗိမာန်တစ်ဆောင်လိုအပ်လာပြန်ရမှာမန္တလေးမှာဒေါ်တင်တင်တွက်နဲ့ဒဇင်ဘစ်ကစ်လုပ်ငန်းမှာဒေါ်ခင်ဦးကြီးတို့ပူးပေါင်းပြီးခန်းနာကျင်းဝန်းလှတဲ့ဗိမာန်တို့ဤတဆောင်ကို2010ခုနှစ်မှာစတင်တည်ဆောက်ခဲ့ပါလေ။အဲ့ဒီတိမ်ဗိမာန်တို့ဤဆောက်လို့ရန်တန်ခါအပန်း900နဲ့ဆရာတော်ကိုယ်တိုင်ဦးစည်းပြီးတိမ်သမုတ်ချိန်မှာဒီအဆောက်အဦတည်ရှိမြင်ဘုံတော်ပေါ်မှာမိုးများရွာသွန်းခြင်းမိုးကြီးများကြခြင်းများထူးခြားစွာဖြစ်ပွားခဲ့ပါလေ။အဲ့ဒီတိမ်ဗိမာန်တို့ကြီးကိုဆရာတော်ကဝိတုဒ္ဓိဝိမုတ်တိတိမ်ဗိမာန်တော်ကြီးလို့အမည်ပေးတော်မူထားပါလေ။ယခုအခါမှာတော့အလှရှင်ဒေါခင်ဦးကြီးကိုယ်တိုင်ကြီးကျက်ပြီးတည်ဆောက်ရရှိနေပါလေ။ဒီပြရတဲ့အကြောင်းကဖုန်ဖုန်ကြောက်လာပါနော်။ကျွန်တော်ဒီကမာကြီးဒီကိုအောင်မလိုက်မှလာပတော်တယ်လို့လေလိုက်ခဲ့မှလားဆိုဒီမှာလိုက်မယ်ပြရဆိုလိုက်တာ။မ
လိုက်လာတဲ့ကကြံလန့်ကြတော့ပြင်းစင်းနေရပြင်းစင်းတော့အိမ်မိကမမဆွေးတာအကြောင်းစောင့်မလို့တဲ့ဒါပေါ့လေကုသိုလ်ရှိပါအောင်ဆိုအဲကုသိုလ်ရှိပြတတ်ပေါ့တော့တင်တတ်နေဒါပါပဲအကြောင်းကတော့အများကြီးရှိပါအမေငကလုံးကတော့ဒီလောက်ကြီးတော့အဆောင်လုံးကြီးကိုရဲ့သူရဲ့နှစ်ယောက်ပြန်မမပေါ့လေးဦးပေါ့လေးဦးပြောကြပါလေးဦးပြောကြပြီးပါမနဲ့တော့တော်နေနေဦးချင်ကြားထဲမှာကျမတို့ကထိန်လဲခင်းနေတယ်အဲ့တော့လည်းတကဟိုရေသက်ချတဲ့ပုံမျိုးနဲ့တော့ကထိန်လာခင်းတယ်အဲ့ဒါလို့ပါမယ်ဒေါ်တင်တင်အတွက်လှူဒန်းထားတဲ့အေးမြတီတာဆောင်နဲ့မလန့်မကန်တောင်ကုန်းပေါ်မှာညံတော်45000တောင်ရှိတဲ့ရွှေကုံပုံလူအောင်ဝိဇာဗုဒ္ဓရုပ်ဝါတော်ကြီးတည်ထားရန်ဆရာတော်ခွင့်ပြုလိုက်တဲ့အတွက်ဖရာတကတကမှာမျက်ဖြစ်ကြတဲ့ဦးဆန်ရှာတော်ထွေးလုံတို့ဟာအောင်ဝိဇာဗုဒ္ဓဇီရီတော်မြတ်ကြီးကိုတည်ထားရန်စီစဉ်ရရှိနေပါပြီ။မကြာခင်မှာရေကြည်စမ်းရေအတွက်တော်ရမှာရွှေကုံပုံလူအောင်ဝိဇာဗုဒ္ဓဇီရီတော်မြတ်ကြီးတပ်ပင်စွာပေါ်ထွန်းလာတော့ဘုရားဖျားကုန်းမှာဟိုပါချစ်တော်ကပုံလူ25တော့ဖျားကုန်းကဟိုပါဖျားရက်ကတော့ဥဆန်ရှာခံကုန်းမျိုးကဟိုပါဥဆန်ရှာတို့ဖြစ်လို့ဒါစုဖျားရက်ကဒါဘုရားဖျားကုန်းနဲ့ကျွန်တော်တို့ဒီဘက်ကတောင်းနှစ်ဖက်ကိုပြိတ်လိုက်ပြီးတော့ကန်ရေကန်ဒါဖျားနဲ့ရေကန်နဲ့ဒီမျိုးဒါဖျားဟိုကဥဆန်ရှာမိသားစုရတယ်ဒါဘုရားကဆုနဲ့ဒီဟာကန်ပေါင်းလို့ပြည်တယ်ကန်ပေါင်းပြည်ပြီးတော့ဒီနေ့ဒါကိုပုံနေအောင်ရတာဖြစ်ပါတယ်။ဒါဖျားတဲ့ခါမှလည်းအုံပြုနိုင်လို့ဒီနဲ့ကြောင်းအတွက်လိုအပ်ရင်လည်းသုံးရီတောက်ရီသုံးရီဆက်နိုင်ဖို့အတွက်ဒီကံကိုကံဖို့တိဆောက်ထားခြင်းဖြစ်ပါတယ်။သုံးနှစ်တာကာလအတွင်းမှာဒီတော့ဒီတောင်ဒီလူခေါင်းနဲ့အရက်မှာဒီလူသာသနာထုံးနဲ့စီကားလာတာဟာလဲဆရာတော်ရဲ့သီလကုံ၊တမာတိကုံ၊ပညာကုံနဲ့မြင့်မြတ်တဲ့စိတ်ထားကြောင့်လို့ပြောရင်မမှားပါဘူး။ဆရာတော်ရဲ့စိတ်ထားဟာမြင့်မြတ်တတ်စင်လွန်းလာပါလေလောကကိုလည်းအကောင်းမြင်ပြီးတမဝါစာကောင်းသောစကားကိုသာမိန့်ကြားတတ်တဲ့ဆရာတော်ပါကြောက်ကူတော်ရမှာတရင်သုံးစင်ပင်လုံးနေပြီးတော့ကာလန်မိုင်းတိုင်း50အနီးထီမောင်းတန်ဇေယျကိုတိဆောက်ရမှာဇေယျတိုင်ကဖူကုန်းရွာမှာကိုပန်းခိုင်ဟာဇေယျဆောက်ဖို့တင်များကိုလမ်းပေါ်မှာချထားခဲ့ပါတယ်ဒါပေမဲ့ဇေယျဆောက်ဖို့သွားတဲ့အခါမှာတင်များမရှိတော့ပဲခုခံလိုက်ရတာမှုကိုပန်းခိုင်ဒေါသဖြစ်နေပါပြီဒေါသဖြစ်နေတဲ့ကိုပန်းခိုင်ကိုဆရာတော်ကတကားပန်းခိုင်ကုသိုလ်နှစ်ခါရတာပေါ့လို့မိန့်လိုက်တဲ့အခါမှာကိုပန်းခိုင်လည်းတခိုးအပေါ်ထွက်နေတဲ့ဒေါသစိတ်လေးမရှိတော့ပဲကုသိုလ်နှစ်ခါရဖို့အခွင့်အရေးပေးလာတာပဲဆိုတဲ့အတွေးနဲ့ကြည်နူးပျော်ရွှင်သွားခဲ့ရတယ်လို့သိရပါတယ်ဆရာတော်ကဟိုအချင်းဒီလာပိုင်းနဲ့ပြည့်စုံတာမဟုတ်ပါဘူးဒါနပြုတဲ့နေရာမှာလည်းဆရာတော်ကတော်တော်လေးကိုရဲ့ရော်ရှိပါတယ်ကျမတို့ဘုံဘုံနာမှာဖရားကြီးသွားမယ်ဆိုလို့လိုက်သွားပါတယ်လိုက်သွားတဲ့ဆင်မှာမျက်သေးရှိသမျှအကုန်လုံးဘာကောင်းမျက်ဖြစ်ဖြစ်အကုန်လုံးအုပ်ဆောင်ဖွင့်လို့ဆိုပြီးတော့လုခိုင်းပါတယ်အဲ့မှာမျက်သေးတွေကဈေးတွေကိုပောက်ကြရရှောက်ပြောတဲ့အချိန်မှာဈေးစစ်ပါတယ်ကျမတို့အဲ့ဘုံဘုံကဈေးမစစ်ရပါဘူးဈေးစစ်ရင်လုံးဝမစိုက်ပါဘူးပြည်သမျှအကောင်အကုန်လုံးလွတ်ပါတယ်နောက်အဲ့ဒီဒူတောင်းစားတွေတက်ကြီးတွေကိုအဖွားကြီးတွေ့ရင်ဘုံဘုံကပတ်စံတွေကိုလှူခိုင်းပါလေလှူတဲ့နေရာမှာလည်းရော့စုံမပေးရပါဘူးလက်နှစ်ဖက်နဲ့တေးသေးချာချာလှူတင်တင်ပေးရပါလေပြီးတော့ပတ်စံကိုလည်းဒူတောင်းစားပဲပတ်စံသေးတဲ့ဟာကိုရွေးပင်ဘုံဘုံကမကြိုက်ပါဘူးလက်ထဲမှာတွေ့တဲ့9000နဲ့တွေ့9000နဲ့ကိုပေးခိုင်းပါလေ1000နဲ့တွေ့1000နဲ့ကိုပေးခိုင်းပါလေပြီးတော့နွားပေးမဲ့မုံရမှာဆိုရင်နှစ်ဆင်းနှစ်တိုင်းလို့ဘုံဘုံဗန်းသင်းကိုကြွားတိုင်းအပြန်မှာလှုပ်ပါလေအဲ့လမ်းတစ်လျှောက်မှာဟိုလမ်းခင်းနေတဲ့သူတွေတွေ့ရင်ဘုံဘုံကပတ်စံတွေဝေပါတယ်ချိုးချင်းတွေဝေပါတယ်လမ်းခင်းတဲ့လူသားတွေကိုဒါနပြုပါတယ်တွေ့တဲ့လူတွေ့တဲ့နေရာမှာဘုံဘုံကအချိန်ခါမနဲ့ဒါနပြုဖို့ကတော့အစဉ်အမြဲစိတ်အားထက်သန်ပါဆရာတော်ဟာသွားနေရာမှာအလူဒါနဆွံ့ပြပြီးကံပါတယ်အနှောင်ဖွဲ့ခံထားရတဲ့တတ္တဝါများတွေ့ရင်လဲကြတဲ့အခါချင်းကိုပြီးပြီးဝေယူလှုပ်ပြတတ်ပါတယ်
1884ခုနှစ်မှသည်2009ခုနှစ်အထိမွန်ရွာမြို့အလေရချမ်းသာကြီးဖျားဇီဝိတာဒါနနွားဘေးမဲ့လှုပ်ပွဲမှာ26နှစ်တိုင်တိုင်ဆရာတော်ဘေးမဲ့လှုပ်ပေးခဲ့တဲ့နွားအကောင်ကြီးဟာ400ကျော်ဖြစ်ပြီးငွေကြီးအဖြစ်340ကျော်ရှိရလို့သိရပါတယ်။ဟောမန္တလေးကိုကြွားလို့ချင်းဟိုဖျားတွေဘာတွေကိုလည်းသွားတယ်။သွားတဲ့အပြင်ဟိုတရိတ်ဆန်ယုံလို့ဘာလို့သွားပြီးတော့မရောက်ဘူးလို့လည်းသဘောမျိုးမဟုတ်ဘဲနဲ့ပေါ့လေ။အလောင်းဆိုင်ခံထားရတဲ့ဟိုတရိတ်ဆန်နေကိုအစာကျွေးပြီးတော့တရင်တဏီသူလိုကိုလိုပဲဆက်ဆံပြီးတော့ပို့တက်ပြီးတော့မှမေတ္တာတွေတားပို့ပြီးတော့မှအစာတွေကျွေးတယ်အဲ့လိုမျိုးပေါ့။ဖုန်းနဲ့သွားရတာပြောစရာကောင်းပါလေမေတ္တာနေရာမှာတော့တကယ်ကိုအတူမရှိဘူးကြီးမားပါလေရခတ်တဲ့ရင်အကုန်မေတ္တာပဲပို့ပါလေဆရာတော်ဟာအဲ့ဒါလိုမြင့်မြတ်တဲ့စိတ်ထားဖြူစင်တဲ့စေတနာနဲ့ယုံနံခန္ဓာရှိသမျှတတ္တဝါတွေအပေါ်မေတ္တာတရားထားတာကြောင့်ရုံပြန်ဟတ်လာတဲ့မေတ္တာတွေကြောင့်ရည်ကြည်ဆက်ရည်ကျွတ်တိုးရဟာယခုလိုသာသနိကအဆောက်အဦတွေဖရာစီတီရေကန်တွေနဲ့ဖွံ့ဖြိုးတိုးတက်လာရတာပါဒါပေမဲ့ဆရာတော်ဟာ2017ဇန်နဝါရီလ23ရက်မှ2014ခုနှစ်ဇန်နဝါရီလ23ရက်နေ့အထိ3နှစ်တိုင်တိုင်ဓမ္မတုခတော်ရကျောင်းလေးထဲမှာကိုတရားကိုဆက်လက်ကျင့်ကြံအားထုတ်အဋ္ဌိဌံစခန်းဝင်ရောက်သွားခဲ့ပါပြီ။ရိတ်တန်နဲ့အလန့်ကွာဝေးပြီးတုတ်တန်နဲ့တိတ်မဝေးလှတဲ့တော်ရဲကတော်ရကျောင်းလေးပါဒီနုလာပြီးတကြိုထားတဲ့အခောင်းတွေကိုအလှခံထားတဲ့အခောင်းတွေသာရှိတဲ့တောရကျောင်းလေးပါဆောင်းချင်းတော့ကတင်မှုရာဆိုတာမရှိTV ကဆက်ရေခဲတက်တာဆိုတာဟာဝေးစွာတောက်ရည်ဦးလေးတလုံးနဲ့ရေသန့်ဘူးဖင်ကိုဖြတ်ထားတဲ့တောက်ရည်ခွက်ကလေးသာရှိတဲ့အဆောင်အယောင်ပကာတနာဟိတ်ဟန်ကင်းမဲ့လွန်းလှတဲ့ရိုးရှင်ပြီးအင်မတန်မှရိုးစင်လွန်းလှတဲ့ဆရာတော်ပါဆရာတော်အဋ္ဌိဌံဝင်ရာတောရကျောင်းအတွင်းကိုမြည်သူမျှဝင်ခွင့်မရှိပါဆရာတော်ကလည်းမည်သူကမှအဖူးမခံပါဘူး။ဒါပေမဲ့ညနေ6နာရီကနေ7နာရီအတွင်းမှာတော့တင်းကြိုင်းဇရက်ကိုထွက်လာပြီးမရဏနုဒတိကမ္မထံတရားပွားများရင်အဖူးခံပါလေ။တပည့်တကားဝိနည်းများနဲ့ရိတ်တာအတွင်းမှာရှိတဲ့ယဟန်တော်များ၊သီလရှင်များ၊ယောဂီများလည်းအဲ့ဒီအချိန်မှာဆရာတော်နဲ့အတူတင်းကြိုင်းအတွင်းကဇရက်မှာတရားရှုမှတ်ကြရပါလေ။အဲ့ဒီအချိန်လေးမှာပဲဆရာတော်ဖူးမြော်ကတော့ခွင့်ရရှိပါလေ။
ဆရာတော်ဟာမတိကြတဲ့နေရည်ထင်တိကြတဲ့တည်ရည်အတွက်အလုံးပြင်ဆင်ထားပြီးဖြစ်ပါလေမေရိုကြီးနဲ့ညီမငယ်တိလရှင်အထိစာရအတွက်ပါတည်ရည်ကိစ္စကိုစီစဉ်ပြီးထားပါလေနေရမှာလောကကြီးမှာမသေးချပါဘူးတည်ရမှာတော့တည်ချတဲ့လမ်းပါပဲဒါကြောင့်မလို့ဆရာတော်ရွထွတ်တော်ရဘိုးဘွားဓမ္မစာရရိတ်တာရှိဗေဒနာဥိနာစရိယဆရာတော်ဖရာမဆရာလေးအဋ္ဌစာရအတွေ့အခုတကူဆရာတော်ဖရာကြီးအတွေ့အခုတကူမေတော်ကြီးအတွေ့အခုတကူအသင့်ပြုလုပ်ပေးထားပါလေနေရည်အတွက်သာတွေးပြီးနေရည်အတွက်ပဲကြိုးစားနေကြတဲ့လောကလူသားတွေတည်ကြတဲ့တည်ရည်အတွက်ပြင်ဆင်ချက်ဆရာတော်ဖရာကအသိပေးနေသလိုပါပဲခန္ဓာကိုယ်တွေ့တရားရှုမှတ်ခြင်းချင်းတရားလမ်းလျှောက်ခီးတန်တရားဒုလူကိုယ်လူမတွန်းရာတရားပြင်းသွားအားထုတ်နှုတ်တန်တူတည်ရုပ်ခမှုတူတည်ယောဂမှုကုံကြီးကျိုးစားမှုကုံကြီးဆင်ကျင်းမှုကုံကြီးကောလုံးပြုဆောင်တဲ့နာမည်အခွင့်အရေးတွေမြစ်သာတို့ကျားတို့ထဲမှာသံတို့ရှိတာကုံတို့ဆင်ကျင်းမှုကုံတို့ဒါရကောလုံးပြုဆောင်တဲ့ဆရာတို့တကယ်ချေချာနေတော့ညဘုံမှာလည်းသံတို့သာပြုတဲ့လေးစားတဲ့သူပြုတဲ့လူညဘုံမှာသိစေခြင်းနဲ့စေတာကဆရာတို့ဆိုပေါ်တာခွင့်ပြုအမြင်မော်တော့ဆရာတို့ရဲ့စိတ်ဆန်အားတွေသိစာအားလေဆရဏအားလေနေခံမှုအားလေယဉ်ကျေးလေးစားမှုတွေဒါတွေကဘုရားကိုတရားနဲ့ရှင်လေးတို့ဆုံးသက်ကြည့်လိုက်တဲ့အခါကျတော့ကိုယ်တော်ကိုသိနေဖတ်တဲ့ပုဂ္ဂိုလ်စံပြောင်းလို့တဲ့ပုဂ္ဂိုလ်ဆိုကံနာနဲ့မှတဲ့ပုဂ္ဂိုလ်လုံးလုံးအပ်တယ်ဆရာတော်ဟာမြန်မာနိုင်ငံမှာသာမကကဘာထီအောင်မြစ်တာတက်ပြီးပြောင်းဝင်နိုင်မှု2008ခုနှစ်မှာတောင်ကြီးမှဥတန်းထီဒေါ်နန်းခင်ခင်လှတို့ပါကြက်သိန်း20ကျော်နဲ့ဥခုံဆန်းဦးမိသားစုတို့ပါကြက်သိန်း30ကျော်မတီကြပြီးရန်ကုန်မန္တလေးတောင်ကြီးနောင်တရားရှမ်းပြည်နယ်ယောဂီများကအလူတော်ငွေကြက်10သိန်းကျော်နဲ့ရောသူရောသားများကအလူတော်ငွေကျက်ဆယ်သိန်းကျော်စုပေါင်းပြီးယောဂီညာနာစာရယောဂီကုဏဝတိမိသားစုကဥဆောင်စီစဉ်ပြီးရန်ကုန်မြို့18လမ်းရန်ကုန်ဗုဒ္ဓဘာသာဖျာဘူးအဖွဲ့နဲ့အတူခွန်ဆန်းဦးခွန်အောင်နိုင်ဦးခွန်မောင်ငားနဲ့ရန်ကုန်မြို့မှာကိုညီညီလွင်တို့ဆရာတော်နဲ့အတူလိုက်ပါသွားခဲ့ကြပါလေဗုဒ္ဓဘာသာခီးစဉ်မှာကြောက်ကူဆရာတော်ဖျားဟာဘွားဖွင့်ဟောဆံမှုစုအပ်တဲ့ဗုဒ္ဓဘွားတော်မူရာဗုဒ္ဓပွင့်တော်မူရာဗုဒ္ဓတရားဥပေါ်တော်မူရာပြိဋိဘပြုတော်မူရာမြတ်သောလေးဌာနကိုလည်းရောက်ခဲ့ပါတယ်။ကပ္ပအတ္တပေစုနဲ့အမြင့်မြတ်ဆုံးဇီတိတော်တစ်စုဖြစ်တဲ့မဟာဘောဓိဇီတိတော်မှာကြာတင်ဆက်ကထူတတ်ပူဇော်ပြီးဆရာတော်နဲ့ဘုရားများဟာမဟာဝတိလခံယူစုတော်မြတ်တာကိုအမြဝေကဘာဝနာကုသိုလ်များလည်းပြုခဲ့ကြပါတယ်။ဘုရားရှင်နေ့စဉ်တရားဟောကြားရနေရာဖြစ်တဲ့နန္ဒီယာကျောင်းတော်ရာမှာဓမ္မစကြာတရားနဲ့ပူဇော်ပြီးဓမေခဇီတိမှာလည်းအနတ္တလက္ခဏာတုံးနဲ့ဆရာတော်ပူဇော်ခဲ့ပါတယ်။ဒါဒီမက
လေးပါချက်ဘူးစီရတော့ဟာခင်ကံမြေကံပြီးပေရောသူများမိသိန်းကျူရတုတ်တာကြွားပြီးအတုပကမ္မထတရားများပွားများကမေတ္တာပို့တာပြီးတယ်ဘုရားရှင်ပရိနိဗ္ဗာန်ဆန္ဒမူရာကုတ်သိမ့်နိုင်ရောက်တဲ့အခါမှာတော့ပထမဒေသနာတော်ရွတ်ဖတ်ပူဇော်ပြီးကြာတဲ့ငါစက္ကံဘုရားရှင်ပူဇာရုပ်ွားတော်နဲ့အားလက်ရာချင်းဖဲ့ပြီးဘုရားရှင်ပူဇော်တော်ပြီဆရာတော်ဘုရားဟာဘုရားရှင်ဓမ္မနဲ့ပူဇော်ယူကမ္မကနလန္ဒာမြမဖုံးတော်ကြီးကြောင်းမှလည်းလှူဒန်းမှုများနဲ့ကုသိုလ်ဒါနပြုခဲ့ပါတယ်လားတူပါပဲတိဘက်ဘုရားကျောင်းတိဘက်ဖုံးတော်ကြီးများကိုလည်းတွားရောက်လာကြခဲ့တကယ်တော့ဆရာတော်ရဲ့ဗုဒ္ဓဘာသာခီးစဉ်ဟာတက်တော်ထင်ရှားဘုရားရှင်ကိုရည်မှန်းပြီးတရားဓမ္မနဲ့ပူဇော်ဘုရားရှင်ကိုဓမ္မနဲ့ကျေးဇူးဆက်ခဲ့ပါတယ်ဓမ္မကျေးဇူးဆက်တဲ့ဓမ္မခရီးဆိုရင်မမပါဘူး2009ခုနှစ်မှာမန္တလေးအောင်တဘုံတင်ငန်းတိုင်မှာဦးခင်မောင်လင်းဘောဆုစုတို့ကဆရာတော်ပိရိလင်္ကာကိုဆွေတော်မြတ်ပူဇော်ရတဲ့စီစဉ်ပေးကြပါတယ်အဲဒီအတွက်ကြောင့်မြတ်စွာဘုရားရှင်ရဲ့ဆွေတော်မြတ်အစ်စ်ကိုပူဇော်ကြတော့2009ခုနှစ်မှာဦးခင်မောင်လင်းဘောဆုစုစီစဉ်မှုနဲ့ပိရိလင်္ကာကိုဆရာတော်ပြုဖြစ်ခဲ့ပါတယ်အဲဒီခီးစဉ်မှာမန္တလေးအစဉ်ဘစ်ကတ်မုန်လုံကပိုင်ရှင်ဒေါခင်အုံးကြီးနဲ့မန္တလေးမှာတကားတကမာများအယောက်20ကျော်ပါခဲ့တယ်လို့ပြရပါတယ်တိတိလင်္ကာခီးစဉ်ဟာဆယ်ရက်ခီးဖြစ်ပါတယ်အဲ့ဒီတိတိလင်္ကာခီးစဉ်မှာလည်းဘာယာနတိတုတ်တန်နဲ့ကံဒီတုတ်တော်ကိုွားပြီးမြတ်တာဘာဝနာပွားများဗရဏနုတ်တိဘာဝနာတရားများပွားများဖြစ်ပါတယ်ကံဒီတုတ်တန်မှာအတုပလာပုခနဲ့ကျုံတဲ့အတွက်ကြောင့်အတုပရှိပြပြန်ခွင့်တောင်းပြီးအတုပဘာဝနာပွားများပြီးတည်သောသူကိုအမြတ်တမ်းပြပြခဲ့ပါတယ်။ဆရာတော်ဥဆောင်ပြီးတပည့်တကာတက္ကမများဟာရွှေစင်18ကျပ်သားရှိတဲ့ကျောင်းမြစ်စီချင်းတကုန်းနိုင်ကိုလည်းပြူတန်းခဲ့ပါတယ်။ဆွေတော်မြတ်ကိုဖူးရံမှာတည်တည်လင်္ကာနိုင်ငံရဲ့ထုံးစံစင်တာအတိုင်းတက်တော်ထင်ရှားဖျားချင်ကြီးမှန်းပြီးဆွန်ဆက်ကတူရန်ဥတည်ပြုခဲ့ပါတယ်။တိရိလင်္ကာနိုင်ငံရဲ့ထုံးတန်းစင်လာရစွန်းစက်ကလူတိုင်းရမှာစွန်းတော်ခွက်300ကျော်စက်ကလူတိုင်းချာရင်ဖြစ်တဲ့အတွက်ကြောင့်အဲ့စွန်းတော်များစီစဉ်ရန်ဒေါ်လာ3,000ကျော်အကူကျခံခဲ့ရတယ်လို့လည်းသိရပါတယ်။ဒါတွေမကသေးပါဘူး။တိရိလင်္ကာမှာမြမဖုံးတော်ကြီးကျောင်းဆောက်လို့လူတိုင်းရမှာဆရာတော်ကိုယ်နဲ့ကျောင်းပနေရပြီးခဲ့ပါတယ်။တိရိလင်္ကာနိုင်ငံရောက်နေတဲ့မြမတန်းမကြီးရတဲ့ဆရာတော်ကိုကြည်ညိုပြီးဆွေတော်မြတ်တစီပွားယူပါပူဇော်ဖို့အတွက်ဆရာတော်ကိုကူလာလိုက်ပါတယ်။တိတိလင်္ကာခီးစဉ်ဖြစ်ဗုဒ္ဓမြတ်ဆွေတော်ဖူးပြီးတိတိလင်္ကာနိုင်ငံမှာမြစ်တာတန်းဖြန့်ခဲ့ပါတယ်။2010ခုနှစ်မှာတော့ထိုင်းနိုင်ငံခီးစဉ်ကိုရန်ကုန်မြို့ကကိုညီညီလွင်နဲ့ထိုင်းနိုင်ငံဘန်ကောက်မှာနေထိုင်နေရှိတဲ့နောင်တရားမြို့မှာကိုအောင်လင်းတို့ကစီစဉ်ကြခြင်းဖြစ်ပါတယ်။ထိုင်းနိုင်ငံခီးစဉ်မှာလည်းဆရာတော်နဲ့အတူရင်းမိမြသိမ့်နဲ့ဆရာတော်ခွန်မောင်ကြီးခွန်ဖိုးဆောင်ပူညီညီတွင်နဲ့ဆရာတော်ရဲ့တပည့်တွေကဘိုးမှုကြီးဆန်းယူရဲ့ဇနီးဒေါ်အုံမအောင်တို့လည်းလိုက်ပါသွားခဲ့ကြပါတယ်။2010ခုနှစ်မတ်လ4ရက်နေ့မှာရန်ကုန်ကနေဘန်ကောက်ကိုစတင်ထွက်ခွာကြပါတယ်။ဘန်ကောက်ရောက်တဲ့နေ့ကိုအောင်တွင်ကလာကြူပြီးထိုင်းနိုင်ငံတွင်သွားလာတဲ့ကိစ္စဝဝဝတာဝန်ဆက်လက်စီစဉ်ကြပါတယ်။ထိုင်းနိုင်ငံရောက်ပြန်တော့လေဆရာတော်ဟာစရဏတရားမပြည့်ဘန်ကောက်မှာရှိရဲ့ဇာထုံးတုတ်တံမှာ၎င်းနန်းဆွမ်းပထုံမှာရှိရဲ့နန်းဆွမ်းတုတ်တံနဲ့၎င်းတကားတကားမှညာနဲ့အတူဗရဏနုတ်တိကမ္မထံတရားအာထုပ်ပွားများပြီးမေတ္တာပို့တာဖျက်ပြီးခဲ့ပါတယ်။လူသားချင်းစာနာတရားနဲ့မေတ္တာထားတဲ့ဆရာတော်ဟာဖျားထိုင်းမျက်မြင်ကြောင့်ပွားရောက်ပြီးဘန်ဝီ6,000ဒါနပြုခဲ့ပါတယ်။ပန်ခဲဘူးဘွားကြီးတံမာလေးဘိုးဘွားများတွင်ဘတ်ငွေ5,000ဒါနပြုခဲ့ပါတယ်။လုံဖွတ်တော်ဘုရားမှာရှိတဲ့ဘုန်းကြီးကျောင်းမှာလည်းဆရာတော်ကြီးများအားပြုတတ်ခဲ့ပါတယ်။ပန်ကောက်ရောက်စဉ်ဆရာတော်ဟာမြတ်ဖျားကိုကြည်ညိုပြုတ်ခဲ့ပါတယ်။နန်းဆွမ်းပထမဇေကြီးကိုလည်းတွားရောက်ဖွင့်ပြခဲ့ပါတယ်။အဲ့ဒီအပြင်ပိတ်လောင်ခြင်းခံထားရတဲ့တတ္တဝါများတွေ့ရင်လည်းဝေယူပြီးအနောင်အဖွဲကလွတ်မြောက်အောင်
လှုပ်ပြတတ်တယ်မြစ်တန်ရှင်ဆရာတော်ဟာဘန်ကောက်မှာလေငားများခုပြီးဆရာတော်ရဲ့သီလသမာဓိကိုကြီးညိုလေးစားတယ်တုတ်တန်ဆောင်ရားပြီးပြင်ဖွင့်ဆရာတော်နဲ့အတူတရားထိုင်ခဲ့ကြောင်းကိုအောင်လွင်ရဲ့စကားအရာသိရှိရတယ်ကိုတွေ့တရားရှုမှတ်ကြည့်ကြံစိတ်တုခတော့ရကျောင်းပုံမှာစာတန်းလေးရေးထားတာဟာတပြိတကားတကားမတွေအတွက်စဉ်းစားတတ်မယ်ဆိုရင်စဉ်းစားစရာပါတင်တို့ကိုစောင့်တာသုံးနှစ်ရှိယခုတရားအားထုတ်အဋ္ဌံဝင်နေဒါကြောင့်ခွင့်လွတ်သီးခံပြီးရင်တင်ပြသည်ဘိုးဘွားရိတ်တာသာသနာပြုအဖွဲ့ကိုစိတ်နဲ့ပြချမ်းသာစွာသာသနာပြုနိုင်ကြပါစေဆရာတော်သုံးနှစ်စောင့်ခဲ့သည်ဟုဆိုသည်မြည်သူတွေကိုစောင့်ခဲ့တယ်ဆရာတော်ထံဤသုံးနှစ်အတွင်းမြည်သူတွေမလာရောက်ကြလာလေယခုတရားအထုတ်အဋ္ဌံဝင်နေဆိုသည့်စာသားတရားကျင့်သောယဟန်အတွက်တရားကျင့်ခြင်းသည်ဆရာတော်အတွက်မှန်ကန်သောလမ်းမြတ်သောလမ်းဒါပေမဲ့ကျွန်တော်တို့တကားတကားမှများအတွက်ဆုံးရှုံးသောလမ်းနစ်နာသောလမ်းအရှုံးလံ။ ဩ ဆရာတော်ဘဲအတွက်ကြောင့်များအဋ္ဌံဝင်သွားရတာလေကျွန်တော်စဉ်းစားရပါပြီ။ဘိုးဘွားရိတ်တာသာသနာပြုအဖွဲ့ကိုစိတ်နှပြချမ်းသာစွာသာသနာပြုနိုင်ကြပါစီဆိုသောစာသားဒီစာသားကဆရာတော်ရဲ့စံထားပြီလား။သာသနာပြုအဖွဲ့ဟာသာသနာပြုကြရန်တိုက်တွန်းထားခြင်းပြီလား။ကျွန်တော်အတွေ့အထိမှာအတွေ့အကြုံများစွာလာခဲ့ပါလေ။တရားကိုယ်တော်အလှခံတော်ဆရာတော်ကိုယ်တိုင်လည်းတရားရှုမှကိုယ်တိုင်လည်းတရားကျင့်ကြံဝိနည်းအများကိုလည်းတရားရှုမှတရားလမ်းပေါ်ရှောက်စီလိုတော်ဆရာတော်ဖြောင်းဖြောင်းတန်းတန်းမရဏာနုတ္တိမရဏာနုတ္တိဘာဝနာအတ္တကဘာဝနာမဋ္ဌကဘာဝနာဘာဝနာတို့ကိုပတ္တထရှုကြပတ္တပတ္တပဇာနာတိသမစနာဂါရီဟောတိဘာဝိတာဘာဝိနိကတာကျင်ပန်များစွာမေငါအမရဏတိချင်းတိဘွိတိတိဖြိဝံဤစာဝဤစေဝတုဝေဝပရာဝေဝမရဏမေငါအဘွိတိဆိုပြီးမှကျင်ပန်များစွာကျင့်ကံများစွာပတ္တရှုပထမအရွေချောချောလာလာပပဒုတိယအရွေပထမအရွေတော့မချွန်တတိယအရွေဆိုတော့ဥသွေးတွေကျွေလာပြီဥသွေးတွေကျွေပြီးမှနာပြီးနာပြီးမှတတန်းကုန်ကန်ကုန်ပြီးတတန်းကုန်ကန်ကုန်ကြားရကြတော့တင်းချင်းမှာပို့ပြီးမှမတခေါင်းထဲမှာထဲမှာထင်းပုံပေါ်မှာတင်လိုက်ပြီးထင်းပုံပေါ်မှာတင်ပြီးမှအိခိဇာပနမီးရှို့ပြီးမိဒီလောင်ပြီးမိဒီလောင်ပြီးငါတို့ဟာတည်တတ်တဲ့ခန္ဓာကြီးရတော့မိဒီလောင်ပြီးပြီးမိဒီတီစောဒီလောင်ဝါဒီစောဒီလောင်မိဝါမိစာမိဝါမိစာမိဝါမိစာကြတော့ဒီစောဒီအာမရတဲ့ခါကျတော့အဆူကြီးဟာအသေးဒီနှလုံးဒီအကုန်လုံးကြောက်ကြတယ်အစာတည်းအစာဟုံးအဆူဒီလက်ဒီစောလောင်တော့6တွေးဒီမှာသူလည်းမရှိတော့ငါလည်းမရှိတော့မိခိုးနေပြပေမိခိုးနေပြပေမိခိုးနေပြပေသူလည်းမရှိတော့ယောက်ျားလည်းမရှိတော့မိန်းမလည်းမရှိတော့ပတ္ထပသနာတိရှုလို့ပွားများလို့ရှုလို့ပသနာတိတိလို့ပတ္ထရှုလို့သမစနဒါရီစင်ကြီးမှပွားလို့ဘာဝိတဘာဝလီကတာကျင်ပန်များစွာပွားလို့မာရဏနုတ္တိဘာဝနာအတုပဝံဘာဝနာအတ္တိကဘာဝနာခொနည်းသားသမီးအပေါင်းအားတရားဖြင့်
အင်းရင်ချမ်းသာစီလူသောဆရာတော်စုတ်ကတ်ချင်းကဒီကာလဒီကဲ့သို့အကျင့်တိလနဲ့ပြည့်စုံတဲ့ဆရာတော်မျိုးဟာအင်မတန်မှရှားလာပါတယ်ဒီလိုရှားလာတဲ့တန်ဖိုးရှိတဲ့သာသနာပြုဆရာတော်ကိုကျွန်တော်တို့တပည့်ဘဝဘဝကတောင်းခဲ့ဘူးတဲ့ဆုတောင်းကြောင်းလားဘဝစဉ်ပါရမီစဉ်အကြောင်းစစ်ကြောင့်ပြီလားတွေ့ကြုံဆုံးတွေ့ဖူးခွင့်ရကြပြီရှ िख ူးကတော့နေုံနဲ့ကျွန်တော်တို့ကြည်နပ်နေကြမှာလားဆရာတော်ရဲ့တန်ဖိုးတန်မူထားနားလေတတ်ဖို့ကအရေးကြီးတယ်မဟုတ်ပါလားဖះရှင်ကိုရှ िख ူးကတော့နေုံနဲ့ဖះရှင်ကိုကြည်ညိုတယ်လို့မဆိုသာပါဘူးဖះရှင်ရဲ့စကားကိုလိုက်နာဖះရှင်ရဲ့တရားတော်အတိုင်းကြင့်ကြင်အားထုတ်ပွားများနေမှဖះရှင်ကိုအမှန်တကယ်ကြည်ညိုခြင်းလို့ဘုရင်အရာဖះရှင်ရဲ့ဆုံးမစကားဩဝါဒထွေးကိုကျွန်တော်ဖတ်မှလည်လာခဲ့ပူပါတယ်အခုလေကျွန်တော်တို့တို့ကြီးဟာဆရာတော်ထံကိုသွားဆရာတော်ကိုဖူးဆရာတော်ပြောတာနားထောင်ဆရာတော်ကိုကတော့နေုံနဲ့ကျွန်တော်တို့ကြည်နပ်နေကြမှာလားဆရာတော်တရားတော်အတိုင်းဆရာတော်ရဲ့လမ်းပြမှုအတိုင်းဆရာတော်စန္ဒအတိုင်းတရားဘာဝနာကြင့်ကြံအားထုတ်ပြီးတရားလမ်းလျှောက်ကြမှတာဆရာတော်ကိုယူသည်လေးစားကြည့်ညူပြီးတံမူးထားတယ်လို့ဆိုရမယ်မဟုတ်ပါလား။ဩ၊သုံးနှစ်အတိတ်ထံဝင်သွားတော့ဆရာတော်ဖြစ်တယ်။2010မှသည်2013ကာလ။သုံးနှစ်တိုင်းတိုင်းအဋိဌံအကျင့်စခန်းနဲ့ကြောက်ကူတော်ရဆရာတော်ဦးအိန္ဒာစရိယဟာကံကောကံငါးရွာဓမ္မရိတ်တာကြီးမှာယဟန်တရားကိုကြင့်ကြံအားထုတ်ပြီးအဋိဌံအောင်မြင်ခဲ့ပါပြီဒီကြာကာလဆရာတော်ဟာဒူတင်အကျင့်ကျင့်ဆောင်တော်မူတဲ့30မြို့ဓမ္မတုခဆရာတော်ကြီးအကြောင်းဦးဆိုးဟင်းရဲ့ပြောကြားမှုနဲ့တော်ဝင်မြို့မှာစားပြီးကိုလှိုင်ဝင်းမိုးတို့ရဲ့ပို့ဆောင်ပေးမှုတို့ကြောင့်30မြို့သို့ကြွတော်မူပြီးရန်ကုန်မြို့ကိုရောက်ခိုက်30သို့ကြွတော်မူပြီးဓမ္မတုခဆရာတော်ဖျားကြီးကိုတွားရောက်ပူဇော်ကြတော့ရာကြောက်ကူတော်ရဆရာတော်နဲ့ဓမ္မတုခဆရာတော်တို့ဟာအကြောင်းဆက်မိခဲ့ကြပါတယ်။အဲ့ဒီနောက်မှာလဲကြောက်ကူတော်ရဆရာတော်ဟာဓမ္မတုခဆရာတော်ကြီးကျမ်းမာကြီးမကောင်းတဲ့အခါမှာလဲတွားရောက်တည်မေပူဇော်ကြတော့အဲ့ဒီအပြင်ဓမ္မတုခဆရာတော်ခန္ဓာကိုစွန့်ခွာတဘောရဲ့နောက်ဆုံးခရီးအန္တိမဇာပနသူလေနောက်ဆုံးအမည်နဲ့တွားရောက်ပူဇော်ကတော့ခဲ့တဲ့အထိကြောက်ကူတော်ရဆရာတော်နဲ့ဓမ္မတုခဆရာတော်တို့ရဲ့ဓမ္မခရီးလမ်းဟာအစင်မပြတ်ဆက်သွယ်လေးရှိခဲ့ကြပါတယ်30မြို့ဓမ္မတုခဆရာတော်ဖျားကြီးခန္ဓာကိုစွန့်ခွာတွားပြီးတဲ့နောက်မှာလေကြောက်ကူတော်ရဆရာတော်ဟာဓမ္မတုခသူဂန်ဂောကတပည့်ယဟန်ရှင်ဝရိယကိုစေလွတ်တော်မူခဲ့ပြီးဝိပဿနာဓမ္မအလင်းများထွန်းလင်းစေခဲ့ပါတယ်ဆရာကောင်းတပည့်ဆရာနောက်ဖဝါချီထက်ထက်ချက်မကွာလိုက်တော်မူတဲ့ဆရာတော်ရဲ့ဓမ္မအငွေကိုခံယူထားတဲ့ရှင်ဝရိယကလည်း30ဓမ္မတုခကြောင်းတိုက်ကြီးမှာကပ္ပထံတရားများကိုဟောကြားပြတ်တော်မူပြီးဝိနည်းအပေါင်းကိုကြင့်ကြံအားထုတ်စီခဲ့ပါသည်30မြို့ဓမ္မတုခမှာဓမ္မအလင်းဓမ္မအမွေတွေကိုရှင်ဝရိယဟာလက်ဆင့်ကမ်းရင်းသာသနာအလင်းရောင်တွေ30မှာလင်းလက်ထိန်ဝေစီခဲ့ပါNamo Buddhaya, Namo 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 Buddha
1386ဝါစုလမှာတော့ကြောက်ကူတော်ရဆရာတော်ဥအိန္ဒာစရိယကိုတော်တိုင်ဓမ္မတုခသို့ကြွရောက်တော်မူပြီးဝါစုတော်မူပါလေဝိနည်းအပေါင်းကိုလည်းမေတ္တာတက်ပြီးပြီဓမ္မအမွေတရားရည်အေးတိုက်ကျွေးလို့ကိုလုံးမှကိုရတယ်ဗုဒ္ဓရဲ့တရားတော်ကိုတနေ့ငါးကြိမ်ကြင့်ကြံအားထုတ်စေတော်မူခဲ့ပါလေရောင်ချိန်ညီညီထိန်လင်းနေတဲ့သာသနာအလင်းရောင်တွေ30ဓမ္မတုခမှာရောင်ဝံလင်းလက်နေပါလေကိုရောဂီပေါင်းတို့တုခနီယောတာကာမိနိပရိပရာအရိယသစ္စာတိဤငါရှိပါရှိသောမေတ္တနံတိဒုက္ခနာတိမြေခြင်းဒုက္ခဤဖြစ်ကြောင်း၌တိမြေခြင်းချမ်းသာဖို့စံအကျိုးဗျာဒီတော်တို့အစုပေးကြပါလို့ဗျာဒီစံလေးဝေဘောစီရပါဗျာဗျာတို့နေရာတဲ့ပါဝေတို့စွစွတော့ကိုလူရရာတော့လူသာကြောင့်အရှိတန်ဗာတိတန်တုံးစံဝေဘာမေဝါသမေသတုဒီစံYeah.
ေအောင်သုံးဆောင်ပြီးဝဲလာသည်တာတာတာဒီကြမေပုံညာဒီကြမေပုံညာဒီကြမေဒါနေဒီကြမေဒါနေမိဒါနေတာမိဒါနေတာဒီစယောဒီစယောဟောသူဟောသူဒီကောမူကဒုရောကြောင့်ဒီကောမူကဒုရောကြောင့်ညတိဝါပုံတို့နိညတိဝါပုံတို့နိသဗ္ဗတတ္တနေသဗ္ဗတတ္တနေဒီမာဒီမာသာဒီမာသာဒီမာဒီကောမူကဒုရောကြောင့်ဒီကောမူကဒုရောကြောင့်သူရောကောသူရောကောသူမြတ်လောသူမြတ်လောအရိယာပုံတို့မာအရိယာပုံတို့မာဘုဒ္ဓတော်မြတ်တာဘုဒ္ဓတော်မြတ်တာသီဝေတော်မြတ်ကိုလည်းသီဝေတော်မြတ်ကိုလည်းရည်တော်တို့ကရည်တော်တို့ကဝံမြောဝန္တာအဖြင့်ဝံမြောဝန္တာအဖြင့်သာသုသာသုဆရာတော်ဟာဓမ္မတုခကျောင်းတိုက်မှာတရင်သုံးတော်မူရာမှာခန္ဓာတင့်တယ်တော်မူတဲ့ကျောင်းတော်များရှိပေမဲ့ရေကန်တစ်ဘေးမှာဆရာတော်ဟာတာမန်တဲလီနဲ့သာတရင်သုံးတော်မူပါလေ ရင်ဆိုတာမရှိအတုံးအဆောင်ကလည်းနတ်ထိဒူးတင်ဆောင်ယဟန်တို့ရဲ့အကျင့်အတိုင်းအင်မတန်မှရိုးစင်လှတယ်ဆရာတော်ရဲ့တည်ရင်သုံးရာတဲချောင်းတော်ပြီပဘေးကရေကန်လေးမှာဆရာတော်ဟာရေကတိုင်းလေးရှုတော်မူပါလေ ဝီနီယာအများစားရေးတော့ရေကအစဂန်ကောကန်ငါးရွာရေကန်တိုင်းစနစ်ကြလာပါမနေ့အာယုံမှသည်ည9နာရီအထိတရားကျင့်ကြံအားထုတ်စီတပါလေမေတ္တာဥဒ္ဒအမြတ်ပေးဝေမှုနှင့်ကြောက်ကူတော်ရဆရာတော်ဦးအိမ်သာစရိယရဲ့မေတ္တာဓာတ်တွေဟိုးယခင်ရှမ်းပြည်မှသည်အထက်မြမပြည်တော်ဝန်ထို့နောက်ယောနီချင်းပြည်နေယခုဆရာတော်ရဲ့မေတ္တာဓာတ်တွေယောနီမှသည်30ဓမ္မတုခမှတဆင့်အောက်မြမပြီဖြန့်ကျက်လေရှိနေပါဘာကြောင့်ဓမ္မမိတ်ဆွေများအားဓမ္မအကျိုးဆောင်ပြီးနှိုးဆော်အသိပေးလိုက်ရပါThank you.
ဘဝဘဝကစုပန်ခဲ့တော့စုပန်ခြင်းရတဲ့ဆက်လက်ပြည့်တယ်အထုတ်ပြင်းမြအောင်ပြပါစေတာကျွန်တော်တို့မှာရှိတဲ့တီလာအားတမာတိအားလေးနဲ့ဆရာတော်ကိုမေတ္တာပို့တာဆုတောင်းပေးရင်ဆရာတော်ရဲ့ဘဝခရီးနဲ့ဓမ္မခရီးကိုဝေနည်းရအပေါင်းကြည်ညိုတရားပွားများနိုင်စေဖို့အတွက်ပြည့်စုံတယ်လို့မဆိုသာပေမဲ့ကျွန်တော်တက်ဆွမ်းသမျှအနုပညာအားလေးနဲ့ဆရာတော်ကိုပူဇော်တော်လဲရပါကြောင်းဓမ္မမဆွေ